သာရဏတက္ကီ2555ခုနှစ်ကောဇာတက္ကီ1383ခုနှစ်ငတော်လာတိကျော်6ရက်တောက်ကြညအဘိဓမ္မာအလူရှင်များနဲ့တကွကြွရွေတရားနာကြတဲ့အပရိသတ်ပေါင်းသူတော်ကောင်းတို့ဟာပြန်လည်ဟောကြားတဲ့တရားတော်မှာအနေတက်၍အသေးမြတ်ပါသည်ပါတရားလေအနေတက်၍အသေးမြတ်ပါသည်ဟောပါဗျာကဲအဲ့တရားဟောကြားဦးစင်ကဓမ္မဂတိကမဟုတ်ဘူးနမင်းရလည်းပြောပြီးကြောင်းသားပရိယတိစာရေးတင်လာတယ်လည်းမဟုတ်တော့ဦးစင်ကတော့ဥပမာပြောရမယ်ဆိုလို့ရှိရင်လူတစ်ယောက်ကမျိုးလုံးကန်းနေတယ်လမ်းလျှောက်နေတာကိုကောင်းနေတဲ့လူကမြင်တယ်အဲ့မြင်တဲ့အခါကျတော့အဲ့ကန်းနေတဲ့လူကနားကလည်းကန်းမျိုးလုံးကလည်းကန်းပြီးတော့ဒုတ်တစ်ချောင်းနဲ့လမ်းလျှောက်ရှေ့တဲ့မှာတော့မွေဝေးကြီးတွေရှိတယ်ဆိုပါတော့ကောင်းတဲ့လူကဟဲ့ကောင်းမင်းရှိမတိုးနဲ့မွေဝေးကြီးတွေရှိတယ်ပြောတော့သူကြားလားကြားပါမကြားတော့မြင်လဲမမြင်ဘူးကြားလဲမကြားတော့ရှေ့ဆက်တိုးတော့မွေဝေးကြီးတော့သေရောဟုတ်ပြီလားမြင်တဲ့ပုဂ္ဂိုလ်ကအန္တရာယ်လို့သိတော့ကဲတင်ရင်လို့တနာပေမဲ့တားပေမဲ့ရရလားမရပါဘူးမရဘူးအခုလဲဒီလိုပဲဒုရကဓမ္မကြီးအခုဒီမှာတရားလာကြည့်ဖို့ဦးစင်တရားဟောတယ်ဆိုတာဘာယူခြင်းနဲ့ဟောတာလဲဆိုတော့ပထမညသံဝေဂရီသတိတွေရဖို့ ਨੇ အရင်အိမ်မှာပွားလို့ရမှာဟာလေးမိမိတို့ညံမီသလောက်လေးပွားနိုင်အောင်လို့ပဲဟောပါတယ်မမြင်နိုင်တဲ့ရုပ်တရားတွေရှောက်ဟောမောတာပဲအဲ့တော့ဒီနေ့ညကျတော့တရားကျင့်ရမှာမကျင့်ကျင်တာရပြင်းတာရကြောက်တာရကြမ်းတာရပေါ့ဟုတ်ပြီလားအဲ့ဒါလေးဦးစင်ရှင်းန်းထုတ်ပါမယ်တရားကျင့်မှာကျင့်မှာဆိုတော့ကျင့်ကျမ်းတယ်သရင်ကဟုတ်ပြီလားတရားလာကြည့်မှသူဟာပြင်းတယ်ဟုတ်ပြီလားအဲ့လိုကြမ်းတယ်သင်းကကြားတယ်ပြင်းတယ် ਨੇ အဲ့ဒီလိုနှလုံးသွင်းတဲ့ပုံစံတွေလည်းရှိတယ်ဘေရိတာကတော့တက်တာတယ်ဘေရိတာကကြမ်းတယ်ဆိုရိတာကိုဈေးဆက်တာလည်းပါတယ်ဟုတ်ပြီလားသူ့ဘာသူကြမ်းကြမ်းနုံနုံကိုယ်ထဲမဆိုင်ကိုစည်းဘွားကိုရှာပြီးရောဆိုတဲ့ပုံစံမရှိဘူးလားရှိပါရဲ့ရှိတယ်အဲ့ဒီလိုနေလို့ပြီးရောလားပြီးပါဘူးဘုရားကဓမ္မတွေတရားမကြည့်ဘူးတဲ့မကြည့်မဲနေလို့မပြီးဘူးလားမပြီးပါဘူးဗျာ။ဟင်မသိမပြီးတာပဲပြီးတာအေး။နော်နေလို့ရနေနေတာပဲ။ဒါပြင်ဥစဉ်တော့တော့သိတယ်။ဒီတိုင်းလာနေသွားရင်တော့နော်မသိခင်နေရအနေချောင်တဲ့ပုံကတော့တနေ့တော့အသေးကြက်တော့မယ်။ဟုတ်ပြီလား။မှန်ပါဗျာ။အသေးကြက်တဲ့အခါကျတော့မရှုမလား။ကဲပါယူပါတစားစားနဲ့ခံစားရအောင်။အခုဒီမှာတရားကျင့်တဲ့တရားနာတဲ့ပိဋကကြီးကိုရှိရသေးသေးပြသွားတဲ့ပုံစံတွေမတွေ့ဘူးလားတွေ့ပါဗျာပြုံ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 နဲ့သေးတဲ့မသာရှိသလားရှိပါပါသားတို့သမီးတို့ကြီးဒီတစ်ခါသေးရတာအလွန်ချမ်းသာတာပဲဝမ်းသာတာပဲလို့ပြောတဲ့ပုံစံရှိလားရှိပါမရှိဘူးဟောပြီနော်ပြုံးပြီးတော့မသေးနိုင်ကြဘူးမဲ့ကရွက်ကလူကလွန်ကတွန့်ကဩကဟဲ့ကပေးပါလှုပ်ပေးပါနှဲ့ပေးပါဒီနာခူပေးပါကြောက်ကခေါင်းလေးခူပေးပါရေလေးတစ်ပေါက်လောက်မဟနိုင်တဲ့ကောင်ဟလို့မရဘူးလေဒါကြတဲ့နှခမ်းနေ၆ကဟလိုက်လို့ရှိရင်နှခမ်းနေအသားတွေကွဲကုန်အဲ့ဒီမှာဗဇဟမရတဲ့ကာကြတော့ဂွန်းလေးနဲ့တို့တို့ပေးရတယ်ကျင်းနိုင်ရလားဟင်းကြီးကတဘာတဝါကြီးတောက်ချင်တာလေဗဇကဟမရတော့နှက်ခမ်းဝါလေးလေးဂွန်းစုံလေးနဲ့တို့တကရေးတဝါကြီးတောက်ချင်တဲ့စိတ်ကြီးပေါ်မလာဘူးလားပေါ်လာပါဘူးပေါ်လာမင်းတောက်လို့ရသေးလားမရတော့မရတော့ဘူးနော်သေချာစဉ်းစားတော့အခုတရားနာတဲ့ပြည်သူကြီးရဲ့နောက်ဆုံးအချိန်ကဘာအချိန်လဲသိမဲ့အချိန်လဲဟုတ်ပြီလားနေစမ်းကြိုက်တလောက်ချောင်းချောင်းနေစမ်းလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါတွတ်တွတ်လပ်လပ်နေကြစမ်းပျော်ကြစမ်းဘုရားခိုင်းတာလေသေမင်းကခိုင်းတယ်ဟုတ်ပြီလားသေမင်းဆိုတာမရှိဘူးလားမရှိပါဘူးဘာမှလည်းသေမင်းဘယ်လိမ့်စာရှိဒီလားသေမင်းကင်ပြလို့ရလားမရပါဘူးမလီကင်ပြမလို့လာတာဟုတ်ပြီလားသေမင်းကိုသေမင်းမှမသိဘူးတော်တယ်တရားဘုရားပုံကိုယ်နော်သေမင်းကိုအန်တုနိုင်တဲ့ပုံကိုယ်တွေပဲလူတယောက်ကကိစ္စယောဂဖြစ်ပြီတဲ့။နော်သေမယောဂအပြင်းထန်ဖြစ်လာပြီဆိုတာကဗမာဖြစ်တာလေ။ဟင်။ခေါင်းရအိမ်မှာဖြစ်တာလားရုပ်ထဲမှာဖြစ်တာလဲ။ရုပ်ထဲမှာဖြစ်ပါ။ဒါဝိဓိဗကန်ဒီမှာဖြစ်တာလားမိမိရုပ်ထဲမှာဖြစ်တာလဲ။မိရုပ်ထဲမှာဖြစ်တာပါဗျာ။ဒါမြင့်သေတော့ယောဂနဲ့မသေးသွားဘူးလား။သေသွားပါဗျာ။အဲ့ဒီယောဂကဗမာဖြစ်တာလေ။အနာပါဗျာ။အဲ့တော့တတ်တာပါတတ်တာ။မမတို့ကိုကိုတို့တဏှာခါလေးနဲ့ခန္ဓာကိုယ်ကြီးရဟောပြီလား
Wang shi ma da bhi mien da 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 ma ma da yuwa yuwa ni ni yu ji ya ma da hu la. Da da hu ba ko le. Bo ko ba ko lu ko ma ma di do le. Diya ko ka lu di do le. No? Khamya ra ku di ya thai na ni ya da ba ri na ni ya da le. Di mien ga di jing di ka miyao di lu ma da di de ka ni ya o. Ko ma da ku sha jui ya. Ho bi la. Badu sha jui ya. Ko ba ku sha jui ya o. Ho bi la. Tu aro. เตียนน่ะได้ปกติตีเมสู่ราတော့မသိဘူးလားသိပါပါဘုရားဒါမှလားကြီးဖြစ်မယ်လို့များယုံကြည်လို့လားအမကြီးဖြစ်မယ်လို့ယုံကြည်လားသိပါပါဘုရားတော့မယူနဲ့ရှုံးမှာတီမာကတော့တေချာပါသည်ဟုတ်ပြီလားမှန်ပါဘုရားလွတ်သလားမှန်ပါဘုရားအဲဘယ်သူကတော့ထောင်ကြသွားပြီဘယ်နေ့နဲ့တနာပါလေကိုကြတော့သေမင်းကြီးတန်းတန်းနေမသိဘူးလားသေမင်းကြီးကြနေတာဘယ်ချင်းဘယ်ခါဘယ်နေရာဘယ်ယောဂမန္တာမသိတာတီမာကတော့လက်မမထိုးနဲ့တေချာနေပြ
ေးကြနေတဲ့သေဘွဲကြီးကိုခင်ဗျားတို့ရင်ဆိုင်ဖို့အစီအစဉ်ဖြစ်ပြီလားတော်တယ်ခင်ဗျားတို့နော်တော်တော်ပေလဲပေနိုင်တယ်တေလဲတေနိုင်တယ်နေလဲနေနိုင်တယ်သေမင်းကြီးနဲ့ပေါင်းပြီးတော့သေမင်းကြီးကိုအလှဆင်းလိုက်ဟုတ်လားခါလေးခေါက်လိုက်လမ်းလေးလျှောက်လိုက်ကာတော်ဝေးလေးကြည့်လိုက်ထမင်းလေးကြွေးလိုက်ဘုရုကိုကြွေးရသေမင်းကိုကြွေးတာခန္ဓာလည်းမပြောနဲ့သေမင်းသင်းသူသားပါဟုတ်ပြီလားဘုရုသတ်တာလဲအဲပုတ်ပြလေဟာဒီမှာဟုတ်ပြီလားဒီခန္ဓာကိုယ်ကြီးကသတ်မှာမဟုတ်ဘူးလားမှန်ပါဗျာသတ်မှာသေမင်းကြီးယောဂီတို့ဓမင်းစားနေတယ်ဓမင်းစားနေတယ်ဆိုတာဘုရုကိုကြွေးတာလဲတော်တယ်ခင်ဗျားတို့သေမင်းကိုယူရတတ်တယ်ဘုန်းကြီးကြတော့သုံးမကနော်ဘုန်းကြီးကြတော့သုံးမကသေမင်းကြတော့အမလေးဘာလေးနဲ့ချက်မှဘယ်လိုလေးအချင်းချင်းငန်းငန်းဆက်ဆက်လေးမှမသေမင်းကမပြောဘူးလားသိမင်းအကြက်အလိုလိုက်ရဘုန်းကြီးကြကြတာနေစောစီကတော့ဆုံးပါဗျာဟောပြီလားကြောင်းမနခါလာလေမလာဘူးကြောက်တာမနေနိုင်လို့ခင်ဗျားတို့ရှိတာခင်ဗျားတို့လာလားမလာဘူးသိမင်းကိုအန်တုနိုင်တဲ့ပုံပုံလေးဟောပြီနော်အဲ့ဒါဘာဖြစ်လို့လောကမှာစိတ်ကလေးရဲ့အတိတရားနဲ့မနေတတ်တော့အတိရောတတ်သေးရလားအနေလည်းမတတ်တော့ဒီလည်းမတတ်ဘူးအဲ့တော့တရားဓမ္မတွေတဏ္ဍခါလိမ့်တာဘ누구ကိုလိမ့်မိတာလဲဟောသဘောပေါက်ပြီဟောပြီနော်သမတ်တရခံကြီးတရခံကြီးကဒီရောက်နေသေမင်းရေလာပါလို့ခေါ်တော့ခေါ်နေတာကဘုရားခေါ်တာလေသေမင်းကပဲခေါ်နေတာသားတွေသမတ်တွေသမီးတွေဆိုပြီးဆိုငါသေးတာသေးလိုက်ချင်တယ်ဆိုတော့သေမဟာအတ္တမှာမသေးခြင်းလည်းတတ်မှာပဲသေမင်းရဲ့ငါလာခေါ်ပါဆိုသေမင်းကရောက်မနေဘူးလားသေမင်းလာခေါ်ပါလို့ပြောတာဘုရားပြောတာလေသေမင်းကပြောဟုတ်ပြီနော်ဒါကြကားဒကမတွေတနေ့ဘာနဲ့ပေါင်းနေတာတော်တယ်ဗျာခင်ဗျားတို့ခဏသေးမသာသေမင်းကြီးသေးမင်းတယောက်တည်းနဲ့မရလို့နောက်သေမင်းတယောက်နဲ့မင်္ဂလာဆောင်ပြီးတော့တော့ဖိတ်စာကံပြီးသေမင်းချင်းပေါင်းလိုက်သေးတယ်တော်တော်သက်တည်ရှိတဲ့ပုဂ္ဂိုလ်တိရပွဲပုဂ္ဂိုလ်ဘာမှမထင်မအောင်နော်အဲ့လိုနဲ့သေမင်းသေမင်းချင်းပေါင်းတော့နောက်တော့ဗာလိတွေထွက်လာမလေးတော်တယ်ခင်ဗျားတို့သက်တည်ရှိတယ်ဗျနော်သေဘွဲကြီးကိုသေအောင်သတ်မဲ့ခန္ဓာတို့ဒီကိုမွေးထုတ်နိုင်တာအံ့ရောကျုပ်တို့ကတော့အဲ့ဒါကြောင့်လားမသိဘူးဘုန်းကြီးပြေရောင်းမစလို့လားအသုံးမတက်လားမသိဘူးကြောက်လွန်းလို့ဟုတ်ပြီလားဦးစင်းငငယ်တည်းကအမေကိုဝင်ရှိရင်ဦးစင်းရှိမှမနေရဘူးအမေကသွားရောလူတယောက်မွေးလာရင်နောက်တခါအိုဘွဲနာဘွဲသေဘွဲကြီးမမြင်ရင်လို့ကိုနှစ်ဆယ်နှစ်သားတွေကကြောက်နေတာပြောတယ်ခင်ဗျားတို့တော့ခတ်တည်ပြီဦးစင်းကကိုနှစ်ဆယ်နှစ်သားတွေကသေမာကိုကြောက်တာသေဘွဲကြီးတွေကိုမမြင်ရင်တော့အိုရာနာရာကြီးတွေကိုမကြည့်ကျင်တာငငယ်လေးတွေကဆယ်နှစ်ဆယ်နှစ်သားမှဒီလူကြီးကိုအခေါင်းလုပ်ပြီးကိုယ့်ကိုငါမသာငါကြည့်မယ်ဆိုရှူတာဗာကြီးတွေပွားငါကလည်းလက်ကြီးတွေကအာသုဘရှူနေတာဗာဝိပဿနာမှမသိသေးဘူး၁၀နှစ်၉နှစ်ရှိသေးတာတရားမကြီးကိုကြောက်နေတာဟုတ်ပြီလားခလေးဆိုပြီးတော့စောက်တရားများပြင်းတယ်ခင်ဗျားတို့ကအေးစေးစေးပဲည၈နာရီထိုးပြီလားထိုးပြီကိုရီးယားကလာတော့မှထမင်းပြင်းမယ်ဆိုနောက်မှစားမယ်ဟုတ်ပြီလားထမင်းကအချိန်ပြည့်စားလို့ရကိုရီးယားကအချိန်လုံးဝရပါမလားဘသူတွေကြည့်နေတာလဲအဲသင်မင်းတွေကြည့်နေတာဟာသေမင်းนี่ပျော်ပျော်ပါးပါးနေကြတာရဲ့ဟုတ်ဘူးလားအမေလည်းစီးပွားရေးလားပျော်လေးလို့ရှိရင်သေမင်းนี่ပြုံးပြုံးပြုံးမနေဘူးလားဆရာတော်တပည့်တော်တရားဟောပေါ့အသေးရတော့ဒါနောက်ဆုံးဖျက်ရတော့မှာတပည့်တော်တော့သေပါအဲ့ကြတော့မှာဗေဒီဘုန်းကြီးရှိဖုံးလန်းစေသူတို့ကတော့နေခင်ပြုတ်ကညတော့ကောင်းကြီးဖြစ်နေဖြစ်နေအချိန်ရနော်သူတို့အတွက်အဲအဲ့ကြမှာညမနေခင်မြောက်လာတာအသေးကိစ္စမှလည်းသူသိတော့သူကသူသေရမယ်ဆိုတာသေချာပေါ့သိမသွားဘူးလားသိသွားပါဘူးသိသွားတော့ပျော်သေးလားပါပါဗျာ။ဒီအမမတို့ကိုကိုတို့ဘယ်နဲ့ပျော်ပျော်ပါပါပဲဗမတော်ကနဲ့သွားလိုက်လာလိမ့်ပေါ့။ဟုတ်ပြီလား။ဘာလို့မနေ့ကသဘက်ကသေပဲတော့မယ်လို့သိသေးလား။
အခုတရားဓမ္မတွေဘယ်လောက်နေရောတပြောနောက်တာ20ပြနောက်တာ40နောက်တာ50နဲ့မတွေ့ဘူးလားနောက်နှစ်ရက်သွင်းလို့တွေ့သလားနောက်နှစ်ရက်သွင်းတာသိမယ်ဆိုခင်ဗျားတို့ဒိုင်းနေနေမှာမလားဘုန်းကြီးတပြောဟောပါအောင်ဖျက်ကဲပါအောင်ဖျက်အတင်းကြွပါအောင်ဖျက်အိမ်ကြီးလက်ကြောက်ဝှထုလေးတဲ့သင်္ကန်းလေးနဲ့ကပ်ပြီးတော့တခါတည်းလတ်ထိုးတာကတော့တာလားလတ်ထိုးတာမသိတပြောဖျက်ကဲပါအောင်ဖျက်ဟုတ်ပြီလားဒီဘုန်းကြီးကျမ်းမကြီးကောင်းလားနားလားမနားလားမသိအဲ့တော့မှသူတို့လိုချင်အနေမနော်တာပဲနော်သူတို့မလိုချင်တော့ sorry ပဲပေါ့ဟမ်အဲ့တော့မှဒဂါကြီးလို့တရားတွေပါတယ်မကြည့်ဘူးလားသူမကြည့်ဘူးတဲ့အလူတန်လေးပါတော့လုပ်ခုပါတယ်ဟောလုပ်ခုပါတယ်အရင်တော့တော့အင်္ဂလန်တို့အမေရိကန်တို့သွားတော့သားတွေသမီးတွေမြည်နေမပြောဘူးလားလို့ပြောပါတယ်ဗျာအခုကြတော့မပြောနိုင်တော့ပါဘူးအော်ဘောဟောပြီလားအရင်တော့ပျော်နေတဲ့ပုဂ္ဂိုလ်သေကံကြီးကြတော့ဘာဖြစ်သွားလဲဟောနေတယ်မသေခင်ပျော်တဲ့ပုဂ္ဂိုလ်သေရင်ဘာဖြစ်မလဲခင်ဗျားတို့အော်တဲ့ထဲမှာသီကံကြီးအော်မာလားပျော်ကြမှာ။ဇောင်းဝကြရင်ဒီနိုင်ပါးစားစီကုန်။ခင်ဗျားတို့မှာဖြင်းနိုင်စရာအားမရှိဘူး။လက်စုပ်လက်ကင်မရှိဘူး။ဟုတ်ပြီလား။နဂတ်ဒီဇွဲကျိုးနေနဲ့ကြကြနာတာဝတ်သားစင်ညာတော့ရှိနေပြီ။သေခြင်းစင်ရဲမှာလွတ်မြောက်တဲ့ချမ်းသာမှုတော့ရှိသလား။မရှိဘူးဗလာချင်းကံကောင်းလို့သီလကုဏပေးတာသတိပေးလို့မပေးနောက်နေပြုတ်ကြအောင်မို့။ဟုတ်ပြီလား။နော်သတိပေးလိုက်လို့အဲ့တော့မသေးခင်ပျော်သေးတဲ့ပုဂ္ဂိုလ်ပါဖြစ်လေ။ဟောပြီ။ခင်ဗျားတို့စဉ်းစားရအောင်။ဟောပြီနော်။ဦးစင်းကဘာဖြစ်လို့တရားဟောတာလဲဆိုတော့နောက်ဆုံးအချိန်ကဒါလေးတွေသတိပေးဖို့။ခင်ဗျားတို့နေစမ်းကြိုက်တာလောက်သေမင်းရဟဲ့သာသနာတော်ကြီးပွင့်နေပြီ။အိုနာတိဒုက္ခမှလွတ်မယ်မဂ္ဂင်၈ပါးအကျဉ်းလမ်းကြီးရှိနေပြီ။နော်ရှိပါလေမင်းတို့ကြင်ညာကြင်ညာဆိုတော့ဘယ်ယူဆရလား။မဆိုင်ဘူး။ကဲမဆိုင်တဲ့ကနေဦးမင်းဘယ်သွားဦးမလဲဘယ်နိုင်ငံသွားဦးမလဲ။ဘယ်ရက်ွက်ပြောင်းအောင်လဲဘလို့အင်ကြီးတွေခြံတွေဝဲအောင်မလဲဆောကျွတ်တွေနဂတ်တွေဘလောက်ဝဲအောင်လဲဟိုတယ်တက်စားအောင်မလားအပြော်ခကြီးသွားအောင်မလားငွေဆောင်ရုံသွားအောင်မလားသွားစမ်းမင်းတို့ကြည်နေတာဘလို့ကြည်နေတာလဲသေမင်းကကြည်နေတာအဆုံးတနေ့ကြတော့ဘာဖြစ်လာပြီလဲတော်ပြီတဲ့မင်းချက်တော့ဒီမလှမ်းနေတော့ဟုတ်ပြီလားကျမ်းပါရင်မကောင်းလို့ယောဂပြင်းထန်တော့လဲချက်တော့ကလှမ်းနိုင်သေးလားတော်တော့ပြီတဲ့မင်းနှစ်ပေါင်းများစွာသာသနာတော်ကြီးနဲ့ကြုံပါလင်းနဲ့သာသနာကြိုးပြီးပြီးကာမဂုဏ်တော့တကောက်ကောက်လိုက်ပြီးတော့အချိန်ဖြုံးနေတဲ့ကောင်ငွေ6တောက်တွေပြင်ဆင်ပြီးတော့မယ်ပြင်ဆင်ပြီးတော့သွားနိုင်သေးလားမနိုင်ဘူးအဲတွဲပါအောင်တွဲပါအောင်ဆိုတာဘာဖြစ်လို့လဲမသွားနိုင်လို့သေမင်းကမင်းတို့အချောင်နေပြီးတော့ကာမဂုဏ်ကြိုက်တဲ့ကောင်နေမင်းတို့တန်ခတ်မယ်6တောက်တွေပြင်ဆင်ပြီးတော့မလှုပ်နိုင်တော့လှုပ်နိုင်သေးလားလှုပ်နိုင်ပါဘူးငါသွားမှဖြစ်မယ်ငါသွားမှဖြစ်မယ်ဆိုတဲ့ခြေတော့တွေလည်းမင်းဝန်သွားဝင်မပေးတော့ဘူးငါပြောမှငါလုံးမှဆိုတဲ့လက်တွေရောသွားနိုင်သေးလုံနိုင်သေးလားလုံနိုင်ပါလက်လည်းလုတ်ခွင့်မပေးတော့ဘူးကေစာယောဂအသေးသံဖြစ်လာပြီဟုတ်ပြီလားအဲ့ကြလို့ရှိရင်နောက်ဆုံးတော့အသေးသံဖြစ်လာတော့ဘယ်ဥသွားရလဲယောဂတွေအပြည့်အနှံထက်လာပြီဆိုတော့ဘယ်သွားရလဲတကားဓမ္မကြီးအဲ့ဒါငွေဆောင်ရံလို့ခေါ်ပါတယ်ဘယ်ဥသွားရတာလဲငွေဆောင်ရံပါဆေးရုံငွေမပါလို့ရเสียงว่าละกากุบิล่ะกุบิบ่เอ๊ะงวยซองตัวอ่ะอะห่างวยซองยังอเสร็จเลยกูอ่ะตูเหมียวขอให้ไล่วาดุยาดิอะคูอ่ะတော့กูมาตากูบอกกูชาราเนี่ยกูเอากูตั้วบิกูหอบิล่ะบาหลอกตาเลยเอามีดิดีอัฐเถဖြစ်တဲ့ดีมาตาจี้ကိုเสียงเนี่ยตั้วပြီးတော့ละทุบပြီးတော့ดีมาตาเนี่ยไต่กวยลงไปบาอะတော့เสียงว่าปองญีฮีนี่ตะจะตู้ดิเฉิงนี่ตะจะอั่นเนทุบนี่ซี้ดิแท้นี่เนี่ยไต่กวยน้วยมะดิกูล่ะน้วยดิเอ๊ะอัจเนี่ยทุบแล้วต่อบิปี้ดิขาเนี่ยတရားကျင့်မှာဆိုတော့ဒီရိုက်တာအကျမ်းနေတဲ့ဈေးစစ်တယ်။တရားကျင့်မှာကျတော့ကျမ်းနေဈေးမစစ်ဘူးလား။မစစ်ပါဘူး။ဟာဒီတာခွဲရမယ်၊လွှာကြီးနဲ့ဖျက်ရမယ်၊ဟိုကပိုင်းရတော့မယ်၊ဒါကြီးဖျက်ရတော့မယ်ကျတော့မခံဘူးလား။အဲ့ဒါတော့ပေးဒီခံနေ။ဟုတ်ပြီနော်။ဘယ်နေရာဖျက်ပြဘယ်နေရာတော့ဟိုနေရာပြက်လို့ဒီနေရာကောင်းရင်တော်ပြီးအိမ်ကျရင် okay ပဲဆိုဒူရီယာကကြီးနီးနဲ့သမီးနဲ့ပြော။နော်ဟိုနေရာပြက်ဒီနေရာပြက်ဟိုနေရာပါတီဒီနေရာပြက်အထက်ကစတီယိုထိုးနော်မျက်လုံးအတုတွေတက်မြန်မာနေတာကောင်းတော့ကောင်းတဲ့အပိုင်းနဲ့မနေဘူးလားမြန်မာအဲဥဒုံငယ်တော့တည်သီးကုစားတယ်လို့ပေါ့တည်သီးမဲကြတယ်ပြေးကောက်တာတချမ်းအပုံနဲ့တချမ်းကောင်းတော့ကောင်းတဲ့အချမ်းလှည့်သွားဟမ်အခုလဲဟိုကခြေတော်မကောင်းကောင်းတဲ့အတုလေးတက်ပြီးသွားတာပဲအေးစီစီပဲပြောတော့ပါပါပဲဟုတ်ပြီလားနောက်ဆုံးတော့ဆရာဝန်နဲ့တိုက်ပွဲတွေတော့ဘယ်သူရှုံးသွားလဲဆရာဝန်ရှုံးသွားတယ်မရတော့ပါဘူးညာဟုတ်ပြီလားမရတော့ပါဘူးပထမတော့ရအောင်မလားပေါ့ရအောင်မလားเสียวงจมารุมาบลาวชีวาเลอมาเลตรุละทูอาระเนนะสมาลีดิจูยาระเนไอ้ลุจุยดามะตีกินတော့တော့တမော့ဘောတကြော့ကြော့เนငါမရှိတယ်ငါမတတ်တယ်ငါပြည့်စုံတယ်ဆိုပြီးတော့မန်းထောင်ထောင်เนနေတဲ့ဘက်ကိုเสียวงရှိကြတော့မျက်နာလေးကဘယ်လိုဖြစ်နေလဲဘူးရွှေချောက်ဘူးရွှေချောက်မီးတင်းတယ်လို့တွန့်လေမျက်နှာငယ်လေးเนရတော့မလားဟဲ့
ကယ်လို့ရတော့မလားဘာမှထွက်လာမလဲဆရာဝန်ဘယ်လိုများစီချက်တီချလာမလဲကိုဟုတ်ပြီလားမျောမနေဘူးလားမျောနေရောနောက်ဆုံးရသေးလားမရပါဘူးမရတော့နောက်ဆုံးစကားကတော့အပြည့်အဝပါတယ်ကျွန်တော်မတတ်နိုင်ပါဘူးအဲ့လဲကြတော့မသာကြီးပဲဘုရားလေသေတော့မယ်ဆိုတော့ဘာတော့လဲအိမ်ပြန်မသေးရဘူးလားသေရပြီပျော်နိုင်သေးလားပြောဖို့အမေကြီးအမေကြီးသေမဲ့ပုဂ္ဂိုလ်မှာကိုရီးယားကလာပြီးကြည်ပါဆိုကြည်နိုင်ကြည်နိုင်ပါကြည်ခိုင်းလေများအဲ့ဒါကြည်ခိုင်းဖို့တနခါလေးလိမ့်ခိုင်းတော့ရသေးလားမရပါဘူးမရတော့ဘူးဆွဲကြိုးလေးရောမရတော့ဘူးဦးစိမ့်ရှိပါရှိတယ်နော်အကုန်လုံးတထေးမကြီးပဲနော်တရုံမကြီး Green Cross ဈေးရုံမှာလည်းရှိရပါတယ်ဈေးရုံတွေအလုံးရုံတွေပိုးရုံတွေလည်းအများကြီးပဲအလွန်မှချောမောလာပါတယ်တရုံမှာ40လောက်ပဲရှိုံမယ်ဦးစိမ့်နဲ့တွေ့ရောကမာကြီးတရားကျင့်ပါဆိုမအားသေးဘူးလေသူ့အလုပ်ကဖြုံးညာပြုံသုံးညာသုံးသွားညာသွားတဲ့အလုပ်ကသူ့အလုပ်သူ့အလုပ်ကဘာမှမရှိဘူးအဘာမှမရှိတဲ့လူကမအားဘူးတဲ့အဲမအားလဲနေဘူးဖုံးညာရိုက်ခိုင်းနေရတာမဟုတ်တာအာမန်တိတိကြီးနဲ့ဖုံးညာတိတိကြီးနဲ့အသာလေးညီနေရတယ်မပြောရဲဘူးနောက်လည်းကျ40နှစ်နဲ့လဲကြရောသတင်းလာပါသည်အသေးကိစ္စဖြစ်လို့ဈေးုံတက်ပြီ Green Drop နောက်ဆုံးအချိန်နောက်ဆုံးနေရာကြတော့ဘလို့ဖြစ်လာသလဲကလေးမောမနေနိုင်မနဲ့အောက်မှာလူးနှုတ်ပြီးလက်နေတာလှော်နေသလိုပဲထမင်းတွေအင်ကြီးတွေအကုန်လုံးဆွဲချော့တယ်အင်ကြီးတွေကမီးလောင်တဲ့အင်ကြီးတွေမီးလောင်တဲ့ထမင်းတွေဝှက်ရပြီးတကယ်ဆိုဖြစ်တော့အကုန်ဆွဲချော့တာအရှက်ရှိသေးလားရှိပါဘူးရှိတော့ဘူးနော်ဒကာရမတွေတရားမကျင့်ရင်လည်းရတယ်ရတယ်ဆိုတော့ပါရအမလေးလောက်ကြပါအောင်ဆိုလူးလိမ့်နေတာတွေမရဘူးလားအော်ဟိနေရတယ်မရဘူးလားဆောက်တရားမရဘဲနဲ့စိတ်ကလေးဆောက်တရားရသေးလားအနေချောင်းတော့အသေးကြက်တဲ့အမိုးတွေရပြီအခုနေကတော့တရားမကြည့်လည်းရတာကိုအသိဉာဏ်ကျမ်းနေတရားသွားကျင့်ပြီးနေဘေးဒါကသက်တာတယ်ကြွလုံမလို့ရတယ်သိရင်လှုပ်မရပါမလို့ဒုက္ခပါပဲပေါ့ဟုတ်ပြီလားဒုက္ခပါပဲပြောပြီးကြောက်သွားကျင့်တယ်မကြည့်ဘူးတဲ့သေတဲ့ကကျတော့ဒုက္ခပါပဲဆိုတော့ဒုက္ခလို့လို့ရသေးလားအော်လို့ရောရသေးလားမရတော့ဘူးနောက်ဆုံးမိမိရှာထားကြသမျှဖွေထားကြသမျှမိမိအတွက်အသုံးချဝရတော့အောက်ဆီဂျင်ပိုက်ပေါ့ရမလားလို့အောက်ဆီဂျင်ပိုက်လေးသွင်းလိုက်နော်အသက်ငယ်သေးလေးထိုးလိုက်ထိုးတော့ရသေးလားဘာပိုက်မှမရဘူးအနားမှာဘရူစောင့်နေလဲဆိုအောက်ဆီဂျင်ပိုက်ရဲ့အသက်ငယ်သေးရဲ့နာသမရဲ့ရွှေတွေမျိုးတွေမပါဘူးဟုတ်ပြီလားအပေါင်းသင်းတွေကလာခံသေးလားမခံဘူးအေးအေးပြည့်လို့တဲ့နာသမငါထားခဲ့တယ်ဟုတ်ပြီလားအမေဖေဘလောက်ကြီးရင်းနေရင်းကြကြနေတော့အေးအေးပြည့်ပြီးမခံတော့ခေါင်းကိတ်ဆက်ထိုးလို့ဆိုပြီးတော့အဲ့ဒါနာသမတွေငါထားခဲ့ရတယ်အချမ်းရံတွေကဘာတွေဖြစ်လာလဲအောက်ဆီဂျင်ဘူးရဲ့နော်အသက်ငယ်ကြီးရဲ့နတ်သမားရဲ့နောက်ဆုံးတာပဲပေါင်းသင်းပြီးတော့သေသွားတယ်။သေလက်တည်းရောအဲ့လိုပြောင်းဆန်နေတဲ့အခါကျအရှက်ရှိသေးလား။ရှိပါဗျာ။ဟုံးဆန်းကြိုက်တယ်လို့ငင်ငင်နေတာအေးစေးနေတာကြိုက်တယ်လို့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနေတာတည်တော့ပေါ့ပေါ့ပါလွတ်လပ်လပ်နေနိုင်ရဲ့လား။နေနိုင်ပါဘူးဗျာ။အေးအဲ့ဒီလို့ဆိုတို့ဘာလုပ်မလဲ။ဟုတ်ပြီနော်။ဟုတ်ပါဗျာ။အေးအားရပဲ။တရားကျင့်မှကျင့်မှဆိုတာအတိတတ်ဖို့ကျင့်ရမှာဗျာ။ဟုတ်ပြီလား။တရားကြည့်နေဆိုတာကဟာအနိစ္စဒုက္ခအနတ္တသွားမလို့နေဟုတ်ပြီလားဥသိရှိမှတော့မရအောင်အနိစ္စဒုက္ခနဲ့မတန်တဲ့အလုပ်တွေမပေးဘူးအခုပဲလာတယ်အခုပဲအနိစ္စဒုက္ခအနတ္တဥသိရှိမှတော့မရအောင်နော်ဒါတွေဥသိရှင်းဘွာနော်အချင်းကနေတယ်သို့တော်လိုက်မှတပြားရောရှိရပေါ့အဲ့တော့လောကမှာသေရမှကြောက်လို့နောင်ရေးကြောက်တဲ့ပုံပုံများဒီလိုမနေပါဘူးတဲ့မြတ်စွာဘုရားလက်ထက်မှာဂေါတိကမထေဟောရှင်ဂေါတိကမထေမြတ်စွာဘုရားထံကမ္မထံတောင်းပြီးတော့တောထဲမှာတရားသွားခြင်းကျင်းကျင်းတော့အဘိညာဉ်၅ပါးရတယ်လောကီအဘိညာဉ်၅ပါးအဘိညာဉ်၆ပါးရှိတယ်တပါးကလောကုတ္တရာအဘိညာဉ်မယ္ယပူရမှာရတဲ့အဘိညာဉ်ညာတို့ကိုလောကုတ္တရာအဘိညာဉ်လို့ခေါ်တယ်လောကီအဘိညာဉ်ကတကိုးတွေမျိုးပြတာကိုလောကီအဘိညာဉ်အဲ့ဒါနဲ့ရပြီးပျော်ပါးနေနေရနေပြီးတော့နော်ဝိပဿနာဉာဏ်မဆိုင်ပဲနဲ့တမာရီနေရနေအဘိညာဉ်နဲ့ပျော်ပါးပြီးအချိန်ကုန်ပြီလားနောက်ဆုံးလဲကြတော့သူ့အသေးစံယောဂတခုပြုံးလို့လဲဖြစ်လာတော့သူရဲ့တမာဘကိုဝင်စားပြီးတော့ဝိပဿနာကုမယ်ဆိုတော့ရှော့ရှော့ကြတခါရှော့ကြလေဝင်စားလေတခါရှော့ကြလေဝင်စားနေ6ချိန်တန်းရောက်သွားပြီးမအောင်မြင်ဘူးငါဒီတိုင်းနေလို့ရှိရင်တော့ပုထုဇဉ်ဘဝနဲ့နေရတာဂတိမမြဲဘူးဟောသူတော်ကောင်းတွေတွေ့တာနော်ပုထုဇဉ်ဘဝဟာဂတိမြဲပါမလားမြဲပါပါလေတပုံလေးလို့လွင့်လွင့်ညာလွင့်ရောက်ချင်ရာရောက်ပေါက်ချင်ရာပေါက်ပါဟောပြီလားလွယ်လွယ်နဲ့မရနိုင်ဘူးကဲဒါလေးကိုခဏထားအောင်မယ်ဦးဇင်းတို့ဗိမသာယမင်းကြီးဗိမသာယမင်းကြီးကသောတာပန်ဖြစ်ပြီးတော့တပတ်ကိုဥပုပ်နှစ်ကြိမ်စောင့်ခင်ဗျားတို့တပတ်ကိုဥပုပ်နှစ်ကြိမ်စောင့်လားနှစ်ကြိမ်စောင့်စောင့်လားစောင့်
စောင့်တာလည်းမစောင့်တာတော့မသိဘူးဟိုနောက်ကတော့မပါဘူးရှင်းနားနဲ့ကွက်ကြားလေးရှိတယ်ဘိမသားရမင်းကြီးကတပတ်ကိုဥပုံနှစ်ကြိမ်စောင့်တယ်သောတာပန်ပုဂ္ဂိုလ်မြတ်စွာဘုရားကမျက်လုံးကြီးပြူအောင်ဖူးလို့ရတယ်လက်စုပ်လက်ကင်ဘုရားရှင်ပဲလို့မဖူးနိုင်ဘူးလားဖူးနိုင်တယ်ဘုရားအခုကယဟန္တာဘုရားယဟန္တာဖဘယ်မှာတော့ယဟန္တာပေါ်ပြီးတယ်ပုရုဇေယယဟန္တာမှသိလို့လားဟိုကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုယ်တိုင်ကိုသတင်းသုံးပြီးယဟန္တာတော့သိင်းနဲ့တန်းနဲ့ရှိပြီးတော့နေတဲ့အချိန်သူကိုယ်တိုင်ကလည်းသောတာပန်ဖြစ်ပြီးတပတ်ဥပုံနှစ်ကြိမ်စောက်တဲ့အချိန်သေလဲသေရောတုတ်တိတာပုံမရောက်ဘူးနဲ့သတ္တမာရဏတက်ရောက်သွားတယ်။နတ်အညံ့သားလေးဖြစ်သွားတယ်။အဲ့ဒါဘာဖြစ်လို့လဲဆိုရင်ဖျားတပိတော်ဗျာတဲ့တုတ်တိတာပုံရောက်အောင်ပဲဆိုတာသတ္တမာရဏတက်ရောက်သွားတယ်ဆိုတာဘဝရာကအနုတ္တိယကြောင့်ပါတဲ့။တပိမသားရမင်းမရခင်ဟိုဘက်ငါးဘဝကအဲ့ဒီဘဝမှာနေခဲ့တဲ့ဘဝကိုစွဲတဲ့အစွဲဥပဒံကအဲ့ဒီဘဝကိုတပိတော်ပြစ်ချလိုက်တာပါဗျာတဲ့။နာအညံသာဖြစ်မသွားဘူးလားဖြစ်သွားတယ်မလွယ်ဘူးနော်ခမားတို့ကဥပုံနှစ်ကြိမ်လည်းမဆောင်နိုင်ဘူးနော်အဲ့တော့သောတာပန်လည်းအာမမခံနိုင်သေးဘူးအဲ့ဒါနဲ့သေရင်ဘယ်ရောက်မလဲကိုစဉ်းစားပေါ့အာမကဉ္စရှိလားမပိုင်သေးဘူးခမားတို့ကအာမကဉ္စမရှိဘူးအဲ့တော့ဂေါတိကမထေရပုတုသင်ဘဝဆိုတာနော်ဝိနိပါဒဆိုတော့ဗယံပရာကြီးဥပမာထမ်းမင်းတဲ့ဘယ်မှာထမ်းငယ်ကိုဖုတ်ချလိုက်မယ်ဆိုရင်ဘယ်လုံးပဲကြရမယ်ဆိုတာသိပါမလားသိပါပါဘူးလွင့်ညင်ရလွင့်တိုက်ညင်ရတိုက်ကျူးညင်ရကျူးလွင့်ထွက်ပြီးပေါက်ကွဲတော့မသွားဘူးလားပုထုဇဉ်တို့သေတဲ့ဂရိယာအဲ့ဒီတိုက်နေဘယ်နေရာဘယ်ဘွားရောက်မယ်လို့မသိပဲနဲ့ရောက်ချင်ရရောက်လွင့်ညင်ရလွင့်သွားမှာတဲ့ငါပုထုဇဉ်ဘဝနဲ့တော့အသေးမခံနိုင်ဘူးဟောရှင်ဂေါတိကမတိတွေ့ပြီဟောပြီလားခမရတို့အဲ့လိုတွေ့သလားတွေ့ပါတွေ့ဘူးဘယ်ဘုရားဘယ်နဲ့ဇူးဝင်ဝင်ဝါဆိုင်လို့လည်းကိုယ်နဲ့ဟွနေနိုင်တယ်တော်တယ်အဲ့တော့ပုရုဇဉ်ဘောနဲ့ငါနေမငါဘာလောက်ရမလဲတဲ့အဲ့တော့မှသူ့ကိုယ်သူဘာလဲဆိုတော့သင်္နုံသားသူရဲ့အကြံရသင်္နုံသားသူတို့ထဲ့လဲထွက်သွားပြီးဆိုသူ့ရဲ့ညောင်သုံးကလဲပြီးတော့လဲမင်းကိုဓာတ်နဲ့ဖြတ်လဲမင်းကိုဓာတ်နဲ့ဖြတ်တာဘာလို့ဖြတ်တာလဲလို့မင်းရင်နောက်တစ်ခါငါပြန်ကြိုးစားဖို့အချိန်မရှိတော့ဒီတစ်ခါနောက်ဆုံးပဲဆိုပြီးကိုယ့်ကိုအတင်းကုတ်ကပ်ပြီးတော့တမဘောက်ကိုတွေ့ကပ်နိုင်အောင်လို့ကိုယ့်ကိုအားပေးတဲ့အနေနဲ့နော်နောက်ကြောင်းပြန်လှည့်လို့မရတော့ဆိုအတင်းကုတ်ကမတက်ဘူးလားအဲ့လိုတက်တဲ့စိတ်ကြီးမွေးဖို့အတွက်ဖြစ်လာဖို့အတွက်အထောက်ပံ့ပေးဖို့အတွက်လေမင်းကိုဓာတ်နေလေးတာဘာလို့ရင်လို့သိတာလဲမဲ့တရားဖို့တရားလူရင်လို့မဲ့တရားဖို့တရားမရရင်ပုထုဇဉ်ဘဝနဲ့ဒီဘဝရင်သွားပြီဒီရောက်လို့ဘယ်ဘောင်မှမသိဘူးမြတ်စွာဘုရားရှင်ကဝင်တစ်ချက်တွက်တစ်ချက်ဝင်လေတွက်လေအဝင်အထွက်တစ်ချက်မှာ62ကဘာကြောင်ဆင်းရှင်နိုင်တယ်အကြေးပုဇင်းတွေရောက်သေသွားပြီဆိုလို့ရှိရင်လူဘဝပြန်တက်လာဖို့အတွက်မြတ်စွာဘုရားတက်တန်းလာကုန်သွားမယ်ပြန်ပေါ်လာဖို့ဘုရားမမီတော့ဘူးနော်ဝိလိတက်တွေတစ်ချက်မှာ62ကဘာအကြောင်းဆင်ညီနိုင်တဲ့ဘုရားဟာမြတ်စွာဘုရားရဲ့တက်တန်း80တာပြည့်သွားမယ်အပေ4ပါးသောသူကြွတဲ့ပုဂ္ဂိုလ်ဒီလူပြည်ပြန်ဖို့အတွက်ဘုရားညံမမီတော့ဘူးဘုရားတက်တန်းမမီတော့ဘူးဆိုဘယ်လောက်ကြာလဲဆိုတော့တွက်လို့ရသေးလားအဲ့ဒါအကြောင်းမလို့ဂေါတိကမထေရပုထုဇဉ်ဘဝနဲ့တော့အသေးမခံနိုင်ဘူးဆိုပြီးတော့နော်သူ့ရဲ့သမာဘောက်ကိုမလျှော့တော့ဇွဲလုံးလာတယ်အတေကုတ်ကတ်တက်နိုင်တဲ့စိတ်ကြီးဖြစ်လာအောင်လို့အားပေးတဲ့အနေနဲ့လဲပင်ဓာတ်နဲ့ကြည့်လိုက်တယ်မက်နဲ့အသက်နဲ့လဲမသွားဘူးလားလဲသွားတယ်ခမရတို့ကလဲကြရဲ့လားလဲပါစဉ်းစားရမယ်နော်စဉ်းစားဖို့လေးတရားမကြည့်မဲ့နေလို့မရတာတရားမကြည့်မဲ့နေလို့မရလို့သိတဲ့ပုဂ္ဂိုလ်အသက်နဲ့လဲမသွားဘူးလားလဲသွားတယ်အခုခေတ်ကဟဲ့အတ္တကိလမဏနီယောဂီသွားမလုံနဲ့ကြမ်းနေကြအချောင်တွေတရားအချောင်ရတယ်လို့ပြင်ဟုတ်ပြီလားကြွလေမလေနဲ့လေနဲ့တရားဆိုတာအချောင်ချင်းတဲ့သဘောနော်တရားဆိုတာအချောင်ချောင်ကြီးရတယ်ဒါတွေဦးစင်းနောက်ပိုင်းရှင်းသွားမှာပါဒါအကြံမြင်မဲ့ရှင်းလို့ရအောင်လေအဲ့တော့ဦးစင်းရိတ်တာလာရင်တော့ဦးစင်းကခလေးစာသင်လို့အကုန်သင်သွားတာနော်ဥဒေမိယာနဲ့ငူကြိုင်ပြီးတော့ပြကြင်ရပြတဲ့တရားမဟုတ်ဘူးကျင့်တဲ့ယောဂီရဲ့ပြတဲ့ဆရာရဲ့ဒေသနာရဲ့သုံးကိုအန်ချသွားတာဆရာကလည်းပြကျင်တယ်ရင်ပြလို့မရဘူးယောဂီကလည်းကျင့်ကျင်တယ်ကျင့်လို့မရဘူးခရီးကလည်းဟောကျင်တယ်ဟောလို့မရဘူးခရီးကလည်းဒီလိုဟောရမယ်ကျင့်ဆရာလည်းဒီလိုပဲပြရမယ်ကျင့်တဲ့လူလည်းဒီလိုပဲကျင့်ရမယ်ဆိုတာကိုအားလုံးသဘောတူအန်ချပြီးတော့မှပြတယ်ငါမုံငါသဘောငါလို့ရမယ်ငါနေရမှာပါဘူးဟုတ်ပြီလားအဲဒါပြင်းနဲ့လူရင်းကိုတရားဓမ္မတွေကမသိကြဘူးတရားဆိုတာဘာကြောင့်ကျင့်ရတယ်ဆိုမသိဘူးအခုတော့သေဘေးနဲ့ဂျုံတာကတော့တရားဓမ္မတွေမကြုံဘူးလားအဲ့ဒီသေဘေးဆိုတာကဟာဒီယုတ်တရားကြီးပြင်းထန်စွာဖောက်ပြန်ရစ်တာခန္ဓာမှာအပြင်းထန်ဆုံးရစ်တဲ့အချိန်ပဲအဲ့ဒီရစ်တဲ့အချိန်မှာကယ်မဲ့လူလည်းမရှိမြခံမဲ့လူလည်းမရှိ
ကိုယ့်အကိုယ်လည်းရုံလို့မရရွှေငွေနဲ့လည်းလက်ထုတ်လို့မရစိတ်နဲ့အမုတ်ထောင်းတိုက်လို့ရည်အေးသေးလားဗရမားတွေအုံနာတော့ချမ်းသာသေးလားချမ်းသာပါဘူးဘွယ်ဒူးကြီးတစိကြီးတက်တော့ချမ်းသာသေးလားချမ်းသာပါဘူးအရာကုန်းနဲ့ရောအေးပါမလားလင်းလူသာကားတဲ့စီးတော့ချမ်းသာပါမလားချမ်းသာပါဘာမှမရတော့မတန်တော့ဘူးနော်မိမိရဲ့နှလုံးအိမ်ထဲမှာပော့ပော့ဆူအောင်လောင်မြည်နေတဲ့အာရိယသေမင်းတက်နေတဲ့ဘေးအဲ့အစိတ်ကိုလောကဘာနဲ့မှပူဆားလို့မရဘူးဟုတ်ပြီနော်ဒီတရားမှလို့ပူဆားလို့ရရဲ့လားမရပါဘူးအဲ့ဒါကိုတရားနာမတွေအရိတံဘိုးကိုမသိဘူးနော်အဲ့ဒီတံဘိုးမသိတံဘိုးကိုသိတဲ့ပုဂ္ဂိုလ်ကြတော့အသက်နဲ့လဲပြီးတော့မက်ကိုယူမသွားဘူးလားယူသွားပါယူသွားတယ်အဲ့ဒီတော့မှဂေါတိကမထေဘာဖြစ်သွားလဲဆိုအရတမက်ဆိုတဲ့ယန္နာဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့တန်ត្រာကိုကြောက်တဲ့ပုဂ္ဂိုလ်သေပြီးကိုကြောက်တဲ့ပုဂ္ဂိုလ်โอนาติทุกข์ตันตระเลยันมาจောက်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိုစိတ်ရှိရအဲ့ဒီလိုစိတ်မရှိဘူးဆိုတာကတန်ตระဘေးကိုသေပြီးနာပြီးဥပေးကိုမသိတဲ့မသုံးသက်တဲ့မကြောက်တဲ့ပုဂ္ဂိုလ်များတာသာသနာကြိုးပြီးပြီးတော့ခဏတာကလေးလွတ်လွတ်လပ်လပ်နေရတာလေးကိုအမဲကြီးထိပ်ပြီးတော့အချိန်ဖြုံးမနေရဘူးလားအချိန်ဖြုံးနေတယ်နော်ဟုတ်ပြီလားဒီရကွာတော့အဲ့တော့ဒကာဓမ္မတွေဘဝရလာရင်နောက်ဆုံးအဖြစ်ဟာတက်တဲ့လုံးကောင်းကောင်းစားစားသေကံဒီအကောင်းရတာရှိသေးလားမရပါဘူးညီနေရတာကြားတဲ့ရတာနန်းနေရတာအတွေ့ရတာဒကာဓမ္မတွေကောင်းလိုက်တာကောင်းလိုက်တာခံစားလိုက်တာပြည့်နှက်တာဆိုတဲ့အဲ့ဒီအရာသားတွေရှိပါတယ်ရှိတာတွေရှိသေးလားမရှိတော့မရှိဘူးเนาะနောက်ဆုံးသေတဲ့အချိန်မှာတော့ဘာရှိသေးလဲချမ်းသာတဲ့လွတ်လပ်တဲ့ပျော်ရွှင်တဲ့ကြည်နက်တဲ့ချောင်ကြီးတွေဆိုတာရှိသေးလားရှိပါဘူးအချင်းအကျဝလုံးကောင်းနဲ့သုတ်ပြီးမီးဖုတ်လို့ခံစားရပြီဟုတ်ပြီเนาะအဲ့ဒီရှင်ကြမှာဟာငါမားပြီဆိုတော့ရသေးလားမရတော့မရတော့ကုစားလို့အချိန်မမီတော့ဟုတ်ပြီနော်အဲ့တော့ဒကာဓမ္မတွေတရားကျင့်နေတရားကျင့်နေဆိုတာဘာလို့ကျင့်လို့ကျင့်ပါလဲဟောအခုပဲမေးပြီအခုပဲမေးပြီသေမင်းနဲ့စစ်ခင်းတဲ့အခါမှာသို့မဟုတ်သေပွဲမှာချမ်းသာဖို့ဘာလို့ဖို့လဲသေပွဲမှာချမ်းသာဖို့ပါဘုရားအေးအဲ့ဒါကိုပြောရမှာခင်ဗျားတို့ကသေဘွဲချမ်းသာရဲ့လားချမ်းသာခုနတတိမမတာကားပေါ်ရေခဲတဲ့သွားတယ်တော့ခွေးပြစ်တင်လို့ပြစ်တင်သွားတယ်ရက်ွေတွေမှာခွေးတွေကိုလိုက်ပြီးအမဲသားချတော့သေပြီဆိုတော့နောက်ကကားကြီးနဲ့လိုက်ောက်တော့ပြစ်ပြစ်မတင်ဘူးလားအရင်နှုံးကတော့ဆွဲကျူးနဲ့ဘရင်နဲ့စိန်နဲ့ကနဲ့အစိမ့်ဆိုအကုံစိမ့်အပြာဆိုအကုံပြာအဝါဆိုအဝါအနီဆိုအကုံနီဆိုပြီးတော့မန်ကြီးတဲ့ပုဂ္ဂိုလ်သေလဲသေရောကလားကဟိုက်လို့ကောက်ပြီးကားပေါ်ပြစ်တင်တယ်တန်မှုရှိသေးလားရည်ရဲထဲမှာသူကတကယ်ဘုံကိုခွေးလိုပြစ်တယ်ညာဘာမှသုံးမရတော့တသက်လုံးတန်ဖို့ရှိသည်များတန်ဖို့ရှိတယ်ရှိရဆိုတော့တန်ဖို့ရှိသေးလားရှိတော့ပါဘူးဘယ်ရှိမလဲတန်ဖို့ထားတဲ့ပုဂ္ဂိုလ်ကမှတန်ဖို့မရှိတော့တာဘူးအဲ့တော့ယောဂီတို့ရဲ့တဘောဝတာလွတ်လပ်မှုဟာရှိသေးလားရှိတော့ပါဘူးတဘောဝတာလွတ်လပ်မှုချမ်းသာမှုအနေချောင်မှုတွေဟာသဲတဲ့ရေသွန်းသလိုပျောက်သွားတယ်နောက်ဆုံးတော့အကျဉ်းအကျပ်ဖြစ်ပြီးတော့မချိမဆန်မသေးရဘူးလားအဲ့လိုတမန်သေးခြင်းရလို့လားကိုယ့်အကိုစေးဟုတ်ပြီနော်အဲ့တော့တရားကျင့်နေဆိုတာကအရာစကားပြောမယ်ဆိုရင်သေတဲ့အခါမှာချမ်းချမ်းကြတာသေဖို့အတွက်သေအောင်တတ်မဲ့ဆင်းရဲတဲ့မိကြီးတတ်ဖို့ဆင်းရဲမှုချုပ်တာကိုပါခေါ်လေနိဗ္ဗာန်ဘောဟုတ်ပြီလားနိဗ္ဗာန်နိဗ္ဗာန်ကတခြားသေတာကတခြားသွားမလုံးနဲ့ဟုတ်ပြီလားနိဗ္ဗာန်ဆိုတာဆရာဘာဆင်းရဲမှုမချုပ်ဘူးလားမီးတောက်တဲ့နေရာမှာမီးမတောက်ခွင့်နဲ့မီးသေးတာနိဗ္ဗာန်ပဲခန္ဓာကြီးတရားတတ်တော့မကြည့်ပဇာခန္ဓာတော့တောကမီးမတောက်ဘူးလားအဲ့ဒီနေရာမှာမီးချုံနေဘာဖြစ်တယ်လဲနိဗ္ဗာန်ပဲနိဗ္ဗာန်ကတကြခန္ဓာတကြသေးတာတကြသွားမလုံးနဲ့အတူတူပဲဟုတ်ပြီနော်ဒုက္ခချုပ်တာနိဗ္ဗာန်ဒုက္ခချုပ်အောင်ကျင့်တာမေញံဟုတ်ပြီလားမေញံကဒုက္ခချုပ်အောင်မှာအခုတော့တရားသွားကျင့်နေဆိုတော့ဓာကြီးလေးပါလဲဖောက်ပြန်လာကြွတယ်ကြွတယ်မတယ်မတယ်ဆိုတော့ဒုက္ခကိုทุกข์ဖြစ်အောင်မဖုံးဘူးလားခန္ဓာဒုက္ခကိုကာမဒုက္ခဖြစ်နေအစာမထိုးလိုက်ဘူးလားအဲ့ဒါလိန်တာပဲအခုတော့ကောင်းလို့တော့ကြွားတယ်မတယ်အသိနဲ့ပြင်အမှတ်နဲ့ပြင်လို့ရတယ်သေတော့ပြင်လို့ရသည်လားမရဘူးယောဂီတွေမှတ်ထားညဥစဉ်ကအာမခံတဲ့စကားပြောတာကိုမသိမရောက်မမြင်တာတလုံးမှမပါဘလို့နေနေဘာဒီတက်တာဘာဒီတိတိမိမိခန္ဓာကိုယ်ကြီးရက်ဆက်လာလို့မချမ်းသာသေးဘူးဆိုဘာမှမဟုတ်ဘူးညောင်းချမ်းသာတာလည်းအလကားပဲအာနာရှိတာလည်းအလကားပဲငါတိနေတယ်ဆိုတဲ့အတိကလည်းအလကားပဲငါတတ်တယ်ဆိုတာလည်းအလကားပဲငါတွေးနေတဲ့တရားတွေငါမိမိသုံးသပ်တဲ့တရားတွေကအမှန်ပဲလို့ဆိုတာဘာနဲ့သတ်မှတ်မှာလဲ
ခါဒီခန္ဓာဒုက္ခတွေ့လာတဲ့အခါမှာစီးရင်မှုချုပ်လာမချုပ်လာလို့အဲ့ဒီမှတ်တင်လိုက်ပါဟုတ်ပြီလားမိမိဘယ်မူနေကြည့်ကြည့်ဘယ်နေရာကြည့်ကြည့်ဘယ်ဆရာနဲ့ကြည့်ကြည့်တရားကြည့်လို့တရားတွေ့ပြီဆိုတာဘာကိုသတ်မှတ်မှာလဲခန္ဓာဒုက္ခနဲ့တွေ့တဲ့အခါမှာတောကမိချုံမချုံနေတာနဲ့မှတ်တင်ရမှာအဲ့လိုမှဘိုးတဲ့ဒုက္ခလည်းဖြစ်လာရောကြွတယ်ကြွတယ်မှတ်တယ်မှတ်တယ်ဆိုဒုက္ခရှိသေးလားရှိတော့ပါအဲ့ဒါကာမဒုက္ခလို့ခေါ်တယ်နော်ဦးဇင်းတို့တရားကျင့်တယ်လို့ကြာမလုပ်ရင်တော့အဲ့ဒါအတ္တကိလမထာနိယောဂကြီးအဲ့ဒါကျမ်းတယ်အဲ့ဒါတရားမဟုတ်ဘူးလို့ဆွဆွဲကြဆွဲဘုန်းကြီးကရက်ဆက်တာလားခန္ဓာရက်ဆက်တာကဲဖြစ်အောင်နော်ဘုန်းကြီးကဒီတရားကျမ်းတာလည်းမဟုတ်ဘူးကိုယ်ခန္ဓာနဲ့ကိုယ့်ရဲ့စိတ်ထဲမှာကတ်တဲ့ဒိဋ္ဌိဒေါသကစိတ်မှာလောင်နေတယ်ယုတ်ကြီးကရက်ဆက်ဖောက်ပြန်တယ်ဘုန်းကြီးပါလားဘုန်းကြီးကကြိုက်ခိုင်းနာခိုင်းစင်းရဲခိုင်းတာပါသလားမပါဘူးဒါပြင်ဒီရုပ်ကြီးဖြစ်လာတော့ဒုက္ခဖြစ်အောင်ချမ်းသာရတော့ကာမရုပ်ကိုဒုက္ခပြောင်းလို့တဲ့အကျင့်ကဘာကြီးဖြစ်သွားမလဲကာမဒုက္ခလေးကနေဟောအကျင့်မမီမီနော်ဖဲ့တရားသွားမကျင့်နဲ့မလုံးမပြင်းမကျင့်တာတရားမဟုတ်ဘူးဆိုတော့ပြင်လိုက်တော့ဘာအကျင့်ဖြစ်သွားလဲကာမဒုက္ခလေးကနိယောဂအကျင့်ကြီးအဲ့ဒါကြတော့ကိုယ့်ကိုမားတယ်မမီဘူးဟဲ့သိင်းသွားမကျင့်နဲ့ကျမ်းနေအဲ့ဒါအတ္တကိတမရဏိယောဂိဆိုအဲ့ပုဂ္ဂိုလ်မှန်သေးလားမမှန်နဲ့နောက်လိုက်မမှန်တာတွေပဲရမှာမှန်နဲ့တရားမရဘူးဟုတ်ပြီလားဦးဇင်းကဟောဖို့အချိန်သိမ့်မရဘူးအဲ့တော့ဒုက္ခနဲ့တွေ့လာလို့ရှိရင်ဒုက္ခនិရောဓဖြစ်ရမှာဒါပြင်မိုးကုတ်ဆရာတော်ကြီးကပါဟောလေယုတ်နာခြင်းနာပါစီစိတ်မနာပါစီနေယုတ်နာခြင်းနာပါစီဆိုတော့ကြိုက်တာခဲတော့ရက်စက်တာနာခြင်းနာနေပြီဖောက်ပြန်ခြင်းဖောက်ပြန်နေပါစီလေยุคก็တော့นาจีนานี่ပါစီလေဘာမနာအောင်လုပ်ရမှာလဲစိတ်မနာအောင်အခုကယုတ်လဲမနာအောင်စိတ်လဲမနာအောင်လုပ်တော့ဟုတ်သေးလားဟောစဉ်းစားပေါ့ဟုတ်လားမဟုတ်လားဟောပြီเนาะအဲ့တော့ဓာလီဘဖို့ပြန်တဲ့ဒုက္ခဝေဒနာနဲ့တွေ့လာတဲ့အခါမှာမိမိစိတ်ကလေးဒီဒုက္ခဝေဒနာနဲ့ဒုက္ခရဲ့ပုံမှာအမှန်မသိတော့ငါသွားကကလည်းတော့ကာမဒုက္ခအနေပြီးတော့ချမ်းသာတဲ့ကာမဒုက္ခကိုလိုချင်တာပါခေါ်မလဲတဏှာလောဘဟောပြီเนาะဒုက္ခဝေဒနာကနေပြီးတော့ဘာကူးသွားပြီလဲတဏှာကူးသွားတော့ပရိစ္ဆသမုဟဝေဒနာနဲ့တဏှာလဲမသွားဘူးလားဖြတ်တာကတော့ဝေဒနာကနေတဏှာဖြတ်ဖို့သွားတာအဲ့ရလိမ့်နေနော်ကော်ပီမင်းနဲ့ဟုတ်ပြီလားရှင်စည်းဘွေနဲ့ခြံတော်နဲ့ဘုရားကြည့်မဲ့ပုဂ္ဂိုလ်ကသိမခံနိုင်လို့ခြံတော်နဲ့ပေါ့ဟုတ်ပြီလားဘုရားကတော့သိခံပြီးကြည့်ခံတယ်ဒီကသိမခံနိုင်လို့ခြံတော်နဲ့နော်ဆာလောင်မှာကြောက်လို့ကော်ပီမင်းလေးနဲ့နာမှာကြောက်လို့လိန်စည်းလေးနဲ့ဟုတ်ပြီလားအဲ့လိုလို့ရှိရင်လည်းမှုရလေးနဲ့စနောင်လေးနဲ့အတရားထိုင်ရင်လည်းအောက်ကမှုရလေးနဲ့ဖះပြောထွက်တော့မှုရလေးမောင်စံရေးယူခဲ့ဟိအဲ့လားခြေသေးခွေလေးရောပါတော့တယ်မှာခြေကြိုက်တယ်တို့တွေငါပြာမိကုန်မယ်မောင်စံရေးဆိုခြေသေးခွေပါသလားမှန်ပါဘူးခြေနောင်ရောပါလားမှန်ပါအခုခေကြမှာဟောခေါ်စောလေးနဲ့မိချောင်းလေးနဲ့ဆိုဖာလေးနဲ့ခြေနောင်လေးနဲ့ဖြစ်နေတာဝင်လာလဲတက်ကောကြွရဲကြွရဲမရဲမရဲအသည့်နဲ့ပြင်အမှတ်နဲ့ပြင်ဆိုငြိမ်သွားပြန်ငြိမ်းတော့နောက်တခါဝင်လာတက်တော့နောက်တခါမပြင်ရဘူးလားပြင်ရပါနောက်တခါတက်တော့နောက်တခါပြင်ရလားဆုံးသလားဆုံးပါဘူးဗျာမသိလို့သွားတာတော့ဆုံးပုံသွားတော့ဟိုမှာတော့ဘတ်ချက်လဲနေဝေဒနာကနေတဏှာကူပြီးပြိဿသမုဟလဲမနေဘူးလားလဲနေပါအဲအဟောနဲ့ပြောနေတော့ပြတ်တယ်ခန္ဓာနဲ့ကြတော့လဲတယ်အဲ့ဒါလဲနေတာပဲပြန်လာတာပဲတစ်ခါတို့ကဘယ်နဲ့စကမ်းရှိသွားပြီဟုတ်ပြီလားတရားမကြည့်ခင်လဲအိမ်မှာလဲကြွလိမ့်မလိမ့်နှဲ့လိမ့်ရုပ်လဲမနာအောင်စိတ်လဲမနာအောင်ကာမယုတ်လဲချမ်းသာအောင်အဲ့လိုနေတယ်ရိတ်တာလဲကြလဲယုတ်လဲမနာအောင်ဇေလဲမနာအောင်နေတယ်အိမ်ကြတော့လဲယုတ်မနာအောင်စိတ်မနာအောင်နေတယ်ဟုတ်သေးရဲ့လားမဟုတ်ဘူးဒါပေမဲ့ဆရာတော်ကြီးကယုတ်နိုင်တာသည်စိတ်မနာသည်နဲ့ဆိုတော့နာနေတာဘာမနာတာလဲစိတ်မနာတာယုတ်မှဆင်းရတာလားစိတ်မှဆင်းရတာစိတ်မနာတာအဲ့တော့နာတဲ့နေရာဆင်းရတာပေါ့ဟုတ်ပြီလားဆင်းရတာကစိတ်မှဆင်းရတာကိုမီးတောက်ပြီမီးတောက်ပြီဆိုလို့ရှိရင်မီးတောက်နေနေမှာသာပဲဒီပြည်နေရတတ်လို့ရပါဗလားမရပါဘူးအဲ့တော့မီးတောက်တာကဒလီဘောက်ဖောက်ပြန်တဲ့ဒုက္ခဝိညာဉ်တွက်လာရင်မီးရဘမှာတောက်တာလေစိတ်မှာတောက်တာရုပ်ကြီးသွားပြင်တော့မီးငြိမ်းရလားမငြိမ်းပါဘူးအဲ့ဒါဆိုသတ်နီးမှန်ရလားမှန်ပါဘူးမမှန်တာကိုဘာလို့မှန်နေပြောတာလဲသိတော့ခင်ဗျားတို့စူပေါင်းတမအမခံခိုင်းနေတာသိတော့ကြွတယ်ကြွတယ်ရသေးလားမရပါဘူးအဲကြိုက်တယ်ကြိုက်တယ်သွားမှလို့ပိုကြိုက်ပုံမှာပေါ့မကြည့်ပစံသေအောင်တတ်တာကြီးသွားမှတော့မွေဝေးသွားကြိုက်လို့ဖြစ်တော့အော်ဟိပ်ပြီးသေရမှာပေါ့ဟုတ်ပြီလားစင်းရည်နေတာကနှိမ့်စက်နေတာကစိတ်ကိုယ်ကသွားရှုနေတာကယုံဟုတ်သေးရဲ့လားဟုတ်ပါဘူးတခြားစီဖြစ်တယ်ခုတ်ကတခြားထည့်ရတခြားဖြစ်အဲ့ဒီလိုမှမဟုတ်လို့ဒါလေးကဖောပြန်တဲ့ဒုက္ခဝိညာဉ်နဲ့ရင်ဆိုင်တဲ့အခါမှာပေးတည်ပြီးအတင်းကြီးချုပ်ပြီးတော့တင်းခံမယ်ဆိုရင်ရောမှန်သေးရဲ့လားမ
။စိတ်ရောရုပ်ကောပင်မစင်းရတဲ့ကြောင့်အဲ့ဒါအတ္တကိလမထာနိယောဂအခြေ။ဟုတ်ပြီလား။မှန်ပါဗျာ။ကိုယ်ရောစိတ်ကောပင်မနဲ့ဒုက္ခအနာရိယောအနာတ္တတိုင်း။အဲ့လိုကိုယ်ရောစိတ်ကောအဲ့ဒါကမြတ်စွာဘုရားလက်ထက်မှာလည်းရှိတယ်။ဟုတ်လား။တိစ္ဆကပရမိတ်တို့ဆိုတော့မျက်စိနာနာလျာကိုအဲ့ဒီမှာရှိတာလေအောင်၅ပါးနဲ့စိတ်ကလေးတွေချမ်းသာအောင်ကာမဂုဏ်ခံစားရတယ်။ယောဂီပင်မအောင်လို့နဲ့ချမ်းသာအောင်လို့ဆိုတာကာမသုခလိကအခြင်းမဖြစ်ဘူးလား။ရင်းနေကြတော့ဟောခြောက်ကြီးတွေမြောက်လက်ကြီးတွေမြောက်ရေကုန်ပြီးလုံးတုံးကုန်စိတ်ကကိုယ်ဝစိတ်ကောမဆင်းရဲဘူးလားအာတကိလမနာနိယောဂတရားကြည့်မြန်တော့လေနော်အဘဒါလီဝါဖောက်ပြန်တာကြီးကိုပေးတည်ပြီးတော့နိုင်ပြီးတော့ညှစ်ချုပ်ပြီးခံတော့ကိုယ်ဝစိတ်ကောမဆင်းရဲဘူးလားအဲ့ဒါဆိုလဲအာတကိလမနာနိယောဂဒုက္ခနရိယောနန္ဒတိုင်းလို့ဆင်းရဲတယ်အဲ့ဒီလိုမဟုတ်ဘဲနဲ့တက်တာအောင်ကြွတယ်ဆိုတော့ယုတ်ကြီးငါယုတ်ကြီးဆိုတဲ့ဒိဋ္ဌိမကဘူးလားပြုပြည်လို့တဲ့လောဘတဏ္ဍသင်္ခါရငါယုတ်လို့ဆိုတာကဒိဋ္ဌိအမှန်မသိတာမောဟမခံစားကျင်တာပါလေဒေါသဟုတ်ပြီလားသွားတာကတော့လောဘဒေါသမောဟဒိဋ္ဌိပြုတ်ဖို့သွားတာပဲဟိုလဲကြတော့လောဘဒေါသမောဟဒိဋ္ဌိတိုးပွားကြောင်းဖြစ်နေတော့အကျင့်မှန်ရဲ့လားမှန်ပါဘူးမှန်ဘူးမိရောသိရဲ့လားသိပါဘူးမိတောက်လိုက်ပြာလေးဖုံးလိုက်မိတောက်လိုက်ပြာလေးဖုံးခဏဖုံးရတော့လေထဲတိုက်လွှင့်သွားတော့ထားတော့ကုန်တနေ့လဲကြတော့သီဝင်းနဲ့ကြတော့လေထဲတို့လွှင့်သွားတော့မိခဲပြာဖုံးပေါ်မလာဘူးလားပေါ်တာပဲဟုတ်ပြီလားအဲ့အရာကြမလို့စိတ်နောက်ကိုပါတဲ့လောကလူသားတွေဟာအော်ရင်အော်မယ်တန့်ချင်းတတ်မယ်သွားချင်းသွားမယ်စားရင်စားမယ်ပြောချင်းပြောမယ်ရက်ချင်းရက်ပြီစိတ်ကိုစိတ်ရဲ့လိုရာတို့ယုတ်ကြီးပါမနေဘူးလားအဲခိုးနိုင်ငံသွားမယ်ဟိုကိုသွားမယ်အဲ့ဒါလက်ဖိတ်ဆိုင်သွားမယ်ကာရဝေးသွားမယ်ရုပ်ချင်းကြီးမယ်ပန်းချင်းနဲ့သွားမယ်အပျော်ကြီးသွားမယ်ဆိုစိတ်ရဲ့လိုရာကိုဟဲ့ယုတ်ကြီးလိုက်မလာဘူးလားစိတ်နောက်ကိုပေါအောင်ကျင့်လာသည်ပုရိသင်ကျင့်လာအရိယာကျင့်လာဘုဒ္ဓဇင်လေဟုတ်ပြီလားစိတ်နောက်သွားခြင်းနဲ့ဆိုရင်ဘယ်နေရာသွားခြင်းလဲဆိုစိတ်ကပြုတ်ရင်ယုတ်ကြီးပါမသွားဘူးလားပါပါအေးအဲ့လိုစိတ်နောက်ကိုပါတာပုရုဇဉ်ချင်းအရိယသူတော်ကောင်းတွေကြတော့စိတ်ကိုကိုလိုရာတို့ပေါအောင်ဆောင်တာကအရိယချင်းမဟာကောဇင်ကတို့မှာရှင်သာရိပုတ္တရာဟောတာပါတယ်မြတ်စွာဘုရားရဲ့သာသနာတော်ကြီးမှာသူတော်ကောင်းတွေအမြဲတမ်းရှိနေမယ်ဆိုရင်တော့ပုရုဇဉ်ရဲ့ယဟန္တာတွေသောတာပန်တရာဂံအနာဂံယဟန္တာဝိပဿနာတရားတော်ကြီးအမြဲတမ်းတည်ရှိနေဖို့ဆိုရင်စိတ်နောက်ကိုမပါစေဘဲနဲ့စိတ်ကိုကိုလိုရာတို့ဆောင်းနိုင်တဲ့ပုံကိုယ်တွေရှိမယ်ဆိုလို့ရှိရင်အရိယာတွေမစိတ်သုံးဘူးဟုတ်ပြီလားအဲ့တော့ဒါလေးပါဖောက်ပြန်တဲ့ဝေဒနာနဲ့တွေ့လဲတွေ့လာတော့စိတ်ကကြွကျင်နေဆိုရင်ဟိုလိုလေးနဲ့ကျင်နေဆိုရင်နဲ့ကျင်တဲ့နောက်ယုံကြည်လိုက်နေတာစိတ်နောက်ကိုမပါပါဘူးလားပါပါပါခင်ဗျာသူတော်ကောင်းတွေကြိုက်သလားကြိုက်ပါဒါပဲနဲ့ကြွပေါ့ဟုတ်ပြီလားမကြွဘဲနေလို့ဘေးခံလို့ရှိရင်နောက်မလာတော့ဘူးစီးရတဲ့သူကထွက်ပေါက်လည်းမပေးနိုင်ဘူးထပ်ပေါ်မပေးနေတော့ဘလို့ဖြစ်နေတာလဲအလိုလိုက်ပေးနေရကြွကြွမမမနောက်ဆုံးတော့ဥပရေအတိနဲ့ပြင်အမှတ်နဲ့ပြင်မတိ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 ပြင်တာပဲဘာလို့ပြင်တာလဲမခံနိုင်လို့ပြင်တာခံတာအောင်ပြုပြင်တာငါ့ရဲ့ကြည့်ဆိုဒိဋ္ဌိဟုတ်ပြီလားအခုတော့စိတ်နောက်ဘလို့ပြင်နေဒီလိုနဲ့တယ်စိတ်လိုရာတို့ရှောက်ပြီးယုံကြည်ရှောက်လို့နေတာကပုရုဇဉ်အချင်းအခုတော့တရားဓမ္မတွေဘာလို့ရမလဲစိတ်နောက်ကိုမပါသေးပဲနဲ့စိတ်ကိုကိုလိုရာတို့မဆောင်ပါဘူးလားအေးအဲ့တော့မှကမ္မထံဆိုတာပေါ်လာတာအာနာပါနကမ္မထံတော့ခေါင်းနဲ့ပင်နေလို့အဲ့ဒါကစိတ်နောက်ကိုမပါသေးပဲနဲ့လုံးဝပြင်မဲ့ဆိုတဲ့စိတ်ကိုအဲ့ဒီစိတ်ကိုမလိုက်ရောပဲနဲ့ကိုလိုချင်းနဲ့ကမ္မထံရောက်အောင်မသိသေးရဘူးလားသိသေးရပါသိသေးတော့စိတ်မကိုကိုလိုရတော့ပါတော့နော်ဒိဋ္ဌိဒေါဘဒေါသကတ်လို့ရသေးလားမရတော့ဘာကတ်သွားလဲသီလသမာဓိဟုတ်ပြီလားဇံမဲ့ကင်အဲ့ဒီစိတ်တည်းနဲ့စိတ်နဲ့ကတ်လိုက်တော့အာဟုတုလောဘဒေါသစိတ်တွေချုပ်မသွားဘူးလားချုပ်သွားအဲ့ဒါစိတ်ကိုပြင်တာဟုတ်ပြီနော်အဲ့လိုကတရားမကြည့်ငင်ရလဲငါကိုငါယုတ်ငါသက်သာမင်းပြင်းရင်လည်းငါမခံနိုင်ဘူးဆိုဒိဋ္ဌိလောဘဒေါသတရားထိုင်ရင်လည်းငါမခံနိုင်ဘူးစင်းရတဲ့သက်သာအောင်မြင်မယ်ဆိုလောဘဒေါသဆိုတော့စိတ်မှာငိုတိုင်းကြီးရှိမနေဘူးလားအဲ့လိုဆိုဝေနာတက်လာလို့ဖောက်ပြန်လာလို့ရှိရင်စိတ်နောက်ကိုပါတဲ့အကျင့်ကျင့်စီကောင်းသောအကျင့်မှန်သောအကျင့်ဟုတ်ပါမလားမဟုတ်ပါဘူးအဲ့တော့ဥစဉ်တော့ပေးတည်ပြီးသဲရညှစ်ချုပ်ပြီးတော့ဓာန်ပြီးခိုင်းတာလည်းမဟုတ်ပါဘူးဟုတ်ပြီလားပြင်းနေမှတဲ့ရွှေတော်ရောမှန်ပါမလားမှန်ပါဘူးဗျာမှန်ပါဘူးပေးတည်ပြီးညှို့ချုံရောမှန်ပါမလားမှန်ပါဘူးဗျာအဲ့ဒီကနေလွတ်အောင်ပြတာလို့မသိဘဲနဲ့ဟဲ့တည်ရင်သွားမကြည့်နဲ့ကြမ်းနေဆိုတော့အဲ့ဒီပုံကိုယ်ဒီမမှန်တဲ့ပုံကိုယ်ပဲဟုတ်ပြီနော်မမှန်တာကြီးကအမှန်တင်းတော့ပုရုသေဆိုတော့အချောင်မကြိုက်ဘူးလားအချောင်ကြိုက်တယ်ဟုတ်ပြီလားတရားမင်းပေးတဲ့နွားတော်မှအဲ့ဒါဂျူကားလာလို့သွားကြည့်သေးတာဟုတ်ပြီလားအခုတော့ဘယ်လိုဖြစ်လဲတရားကျင့်တာနဲ့ပုရုသေအကြိုက်ကဟဲ့ခန္ဓာကိုယ်ကြီးကိုပင်မမခံခြင်းမူကြမ်းနေဆိုပြီးဈေးစစ်တယ်ဟုတ်ပြီလားဟဲ့ရိတ်တာကတော့ခြောင်နေကြွလို့မလို့ရတယ်တဏှာကြီးပဲ
သိင်းကသွားမကျင်းနဲ့ကျန်းတယ်နှစ်နာရီတစ်နာရီဝဲဆိုတော့ဒကာရမတွေကြောက်တဲ့ကျန်းတဲ့ဆိုသိင်းလာရဲသေးလားလွတ်သလားနောက်ဆုံးတော့သေမင်းနဲ့ဥကောင်ဆိုင်တဲ့ကျင်းတော့မလွတ်တော့ဘူးဟုတ်ပြီလားအဲ့တော့ဥစဉ်တို့တရားပြတာဆိုတော့အခုလို့အကျိုးအကြောင်းအကောင်းဆုံးကိုမသိဘဲနဲ့ဘေးအမီနဲ့နှစ်နာရီကျန်းတယ်တစ်နာရီကျန်းတယ်မလုံးမပြေမကျန်းတယ်ဆိုတော့ရမ်းဆုပ်ဆိုတာမှန်ပါမလားမှန်ပါမှားနေတယ်ဟုတ်ပြီလားဒါမိမိတို့ဒီတစ်နာရီမှမှတ်လိုက်ကြွားလိုက်တစ်နာရီမှတ်လိုက်ကြွားလိုက်နေတော့အဟုတ်ကြီးထင်တာဟုတ်သေးရဲ့လားမဟုတ်တော့အဟုတ်ထင်သွားပြီဟုတ်ပြီနော်မသေးခင်တော့ခြောင်တာပေါ့သေတော့ခြောင်သေးရဲ့လားခြောင်ပါဘူးအေးအဲ့ဒါကြောင့်မလို့ဒုဒ္ဓရမတွေမသေးခင်နေ့ကအနေတက်အောင်သေတတ်အောင်လို့ဒကာရမတွေသင်တန်းတက်ရမှာဟုတ်ပြီလားဟုတ်ပါဗျာဒကာရမကြီးရဲ့ခန္ဓာရဖို့ကြွေးဖို့စားဖို့ဘုရားတော့ဘုန်းကြီးပဲတတ်နိုင်မလဲဘုန်းကြီးတော့ခမရတို့လူမစားရတာဟုတ်ပြီလားဒါပေမဲ့ဒကာရမကြီးရဲ့သေခြင်းဆင်းရဲသေမင်းနဲ့တိုက်ပွဲတွဲတဲ့အခါကျတော့ဘုရုရှိရာဈေးကြီးနဲ့ရပါတယ်နော်မမှန်ကန်ကန်ကျင့်ထားတဲ့မမှန်ကန်ကန်ပေးမဲ့သံဃာတော်မသာလီကဲတင်နိုင်တဲ့ဈေးပေးနိုင်မှာဟုတ်ပြီနော်အလိုလားအကြိုက်ပြီးတဲ့လည်းလည်းမှာတော့အမှန်ဈေးမရှိဘူးဟုတ်ပြီနော်အဲ့တော့ဒကာရမကြီးဦးစင်းတို့တဏှာဤနဏှာဤထိုင်နေဆိုတာညင်းစေတာလားကဲတင်နေတာလားကဲတင်နေတာပါကဲတင်နေတာအခုဥစဉ်တရားလာခေါ်တယ်ဆိုတာခင်ဗျားတို့ကဲမလို့လာခေါ်တာပါပါဗျာဟုတ်ပြီလားဥစဉ်ဓမ္မကရိကဈေးနဲ့မှမသွင်းနဲ့အာဒီဘုန်းကြီးတရားဟောကောင်းတယ်မကောင်းတယ်အဲ့ဒီသေးဘုံမသွင်းနဲ့ကျုပ်ကဘာတရားမှမခေါ်တာဘူးဟုတ်ပြီလားတကယ်ကဲနိုင်မလားဆိုရင်တော့အဲ့ဒါကတော့အာမခံနေကြတာနော်အဲ့ဒါမှဒီကံဒီပုံကိုဒီဥစဉ်လိုက်ကြတယ်လို့မသေးသေးရပုံကိုယ်ကြီးကောင်းတော့ကြက်ကြနနာပြင်ဆင်ရရင်ပုံပြီးမကောင်းဘူးလားအဲ့ဒီအတွက်ဦးစင်းကရှင်းလင်းဖိတ်ခေါ်ဖို့ဆိုပြီးတော့တရားဟောတာဟုတ်ပြီလားငါဘူးငါနီးငါတို့ရိတ်တာကြီးကြီးပွားဖို့တလုံးမှမပါဘူးဘာလို့မှမလာအေးရောလာတော့ဒုက္ခတွေရောဟုတ်ပြီလားအခုလည်းတနေ့အပင်မနဲ့ဆိုပြီးကြောင်းသွားလဲတနေ့ကုန်းဧည့်သေးရတော့နောက်ဆုံးဒီလိုနဲ့ပဲမူးပြီးဆက်ထိုးပြီးတော့ဆေးတော့မနေ့ကတော့ဒီမှာတရားလာဟောတာနောက်မှဆရာဝန်တစ်ယောက်ပါလာကြောင်တော့ပါလာတယ်မနေ့ကဥစဉ်အချိန်ပြည့်အောင်မဟုတ်နိုင်ဘူးဟုတ်ပြီလားအေးအဲ့တော့တရားဓမ္မတွေဘောရတော့ရပြီးပြီထွက်ပြေးလို့ရသေးလားမရပါဘူးပြီးတဲ့နောက်မှာသေမင်းကြီးပါလာပြီသို့တော့နောက်ဆုံးအချိန်ကြာလို့ရှိရင်ပြေးစရာမရှိသေးလားရှိတော့ပါဘူးခင်ဗျာမရှိတော့ဘူးမိမိရဲ့နောက်ဆုံးအချိန်ပါနောက်ဆုံးနေရာလဲကြာရောခြိလဲမလုံနိုင်လက်လဲမလုံနိုင်မျက်လုံးလဲမဖွင့်နိုင်စကားလဲမပြောနိုင်အဲ့ဒီကြတော့ဒကာရမတွေမခံနိုင်တဲ့ဆင်းရဲတဲ့ဒုက္ခနဲ့တွေ့တာတော့လူကျင်လှုပ်ရှင်တဲ့စိတ်လေးပေါ်မလာဘူးလားပေါ်လာပါဗျာပေါ်တဲ့အတိုင်းလူလုံးလို့ရသေးလားမရပါဘူးအဲ့ဒီကြတော့မှအချင်းကျဖြစ်ပြီအဲ့ဒါဘာလဲဆိုလို့ရှိရင်အဘိဇ္ဇာဒေါမနတလို့ခေါ်ပါသည်တတ္တဝါတွေဟာအဘိဇ္ဇာဆိုတာအကောင်းရကိုအလွန်တောင်းတကြတယ်ဒေါမနတဆိုတာလူရမရရင်ဆင်းရဲတဲ့စံ့ကျင်မဲ့ဖြစ်လာရင်ဒေါသတွေဖြစ်တယ်ဟုတ်ပြီလားမှန်ပါဗျာအဲ့လိုလူကျင်ရင်လောဘလူရမရရင်ဒေါသလောဘဒေါသနှစ်ချက်နဲ့ခြောက်နှစ်ချောင်းနဲ့တန်တရာခီးလျှောက်မနေဘူးလားလျှောက်နေလျှောက်နေကြတယ်အဲ့ဒီတော့ကောင်းပြီအခုဒီကတော့ဒီဟင်းနဲ့မကောင်းဝင်းလေးစားမယ်ဟဲ့ဒီလိုနေလို့မကောင်းဟိုလိုလေးနေမှာအိုက်ကြတဲ့ရစ်တောင်လေးခတ်မယ်ဟဲ့အလိုလိုက်မနေဘူးလားအလိုလိုက်တာဘာဖြစ်လို့လဲသီးမခံနိုင်လို့ပူလို့အဲ့တော့မခံနိုင်တော့ဆင်းရဲတယ်ဆင်းရဲတော့ရစ်တောင်လေးခတ်တယ်အရာကုန်လေးလောက်တယ်ဆိုတော့သီးမခံနိုင်လို့ရစ်တောင်ခတ်နေတာဟုတ်ပြီလားမှန်ပါအဲ့နေတယ်ဆိုတာလည်းမအိပ်ရင်မဆင်းရဲဘူးလားဆင်းရဲပါအဲ့နေတယ်ဆိုတာသီးမခါနိုင်လို့သိပ်ပေးနေရတာရေချိုးတယ်ဆိုတာလည်းပူတဲ့တံကိုသီးမခါနိုင်လို့ချိုးပေးနေရတာကျွေးတယ်ဆိုတာလည်းစားတဲ့တံမခါနိုင်လို့ကျွေးပေးနေရတာမဟုတ်ဘူးလားခင်ဗျားတို့မကျွေးပဲနေကြည်တန်ဆဲလောက်နေကြည်တန်ဘာပြောပါ့မလဲရှင်းသေးလားရှင်းပါဘူးဘဒုလာသတ်တာစဉ်းစားတော့သိကြစဉ်းစားခင်ဗျားတို့သိနေတာလူတယောက်ကဓမင်းချက်တယ်တဲ့ခင်ဗျားတို့အမျိုးသမီးဓမင်းချက်တယ်ဆိုတော့ထင်းနေတယ်ထိုးနေတယ်ရှေ့ကထင်းကထိုးလို့ကုံသွားလို့နောက်ကထင်းမထည့်ရင်ရှေ့ကမီးသေသွားရင်ဓမင်းချက်ပါမလားချက်ပါဘူးအဲ့တော့မီးမပြတ်တောက်နိုင်ဘူးကွာနောက်ကလောင်စာထည့်မနေရဘူးလားထည့်နေရပါဘူးလောင်စာထည့်မှမီးတောက်အခုလဲရှေ့ကခမင်းကျွေးနေတယ်ဆိုတော့ဘာလုပ်နေရလဲလောင်စာထည့်တာလောင်စာမထည့်ရင်ဘာဖြစ်လဲသေရောငီးကြီးနေဆိုတော့စိတ်တွေချီးသေးလားဒါကိုပြောတာအခုခင်ဗျားတို့အဟာရတွေညံ့နေကြွေးလေမနဲ့ကြွေးလေအဲ့လိုကြွေးကြွေးတွေတော့ဒီစိတ်လေးရှိမနေဘူးလားအဲ့ဒီလိုနောက်ကအဟာရတာမထောက်ပိုင်ရှေ့ရထောက်ပါတဲ့အဟာရလောင်စာကြောင့်စိတ်တွေကုန်ကုန်သွားတယ်အဲ့တော့နောက်ကစိတ်တဆိတ်ဖြစ်ဖို့အတွက်နောက်ထပ်နောက်ထပ်လောင်စာနဲ့တူတဲ့အဟာရတွေကြွေးမနေရဘူးလားကြွေးနေရပါဘူးအကဲအဟာရကြွေးရတာရပ်သွားကြည့်တယ်ဘာဖြစ်ပြီလဲဒါသေးတည်းဆိုတာကအမြဲတတ်နေတာလားခဏလေးတတ်တာလားအမြဲတတ်နေလို့အမြဲထောက်ပံ့နေရတာဟုတ်ပြီလားထမင်းကျွေးနေတယ်ဆိုတာဟာဒီစိတ်နဲ့တူတဲ့မီးလေးဟ
ဟုတ်ပြီလားစိတ်နဲ့တူတဲ့မိထင်းနဲ့တူတဲ့အာဟာရသမင်းလေးဟူသောထင်းမကျွေးလို့ရှိရင်စိတ်ကြီးဟူသောမိတော့ပါမလားမတော့ပါဘူးအဲ့တော့အလင်းမပြတ်ကျွေးနေလို့ထင်းထဲနေလို့ထောက်ပံ့နေလို့သာစိတ်ကလေးဖြစ်နေလို့ရှိနေတယ်ပြောနေတာဟုတ်ပြီနော်အကယ်၍အာဟာရပြတ်တော့သွားကြည့်တာဘာပြောရပြီလဲဒါပေမဲ့အခုသေးတာလားငဂိုရိယသနေတာလားငဂိုရိယသနေတာအခုတရားနာနေရင်တော့မသိနေဘူးလားနောက်ကလောင်စာတွေထဲနေလို့သာညံ့တွေကထဲလိုက်တဲ့လောင်စာဟာတမနဲ့ခံနေနောက်နေ့မနေ့ကျတော့ဘိုက်ထဲမှာလောင်စာမရှိတော့တလက်လက်နဲ့ဖြစ်မလာဘူးလားဖြစ်လာပါဘူးအဲ့ဒါဘာလို့တားလဲနောက်တက်လောင်စာထည့်တာမထည့်ရင်ခွေသွားပြီကြီးတယ်မထည့်ရင်သေသွားပြီအခုဒကာရမတွေတရားနာနေတဲ့အချိန်မှာဒကာရမတွေဘာတွေထိထည့်ပြန်ပြီလဲအခုတရားနာနေတဲ့လောင်စာမရှိသေးရောဟာဒီဓမ္မယုံကြီးဦးဇင်းတို့တရားနာနေတဲ့အချိန်မှာလေတာမရှိရင်ရှင်မမလားရှင်ပါဘူးဗျာအခုတရားဓာနာနေတဲ့ဘာလောင်စာထည့်လေအဟောင်းတွေသွန်းလေပြားတွေထုတ်လေပေါ့နောက်တော့ကလေဒီရှူလေပြန်ထုတ်လေပြားတွေထုတ်လေအဲအလင်မပြတ်ရှူရှိုက်နေတဲ့လေဒီဥတော်လောင်စာရှိလို့မရှိရင်ဘာဖြစ်ကုန်ပြီလဲရှင်နေပါဗျာလေတာမရှိရင်သေမသွားဘူးလားသေသွားပါဘူးဒါပေမဲ့ငโกရေကတတ်တတ်နေလို့ဒါလင်းနော်တရှူတရှိုက်ချင်းကိုလောင်စာထည့်မနေရဘူးလားထည့်နေရပါဘူးဩငါတို့ရတဲ့ခန္ဓာကြီးကအမြဲတမ်းတတ်နေတဲ့ခန္ဓာကြီးပါလားဟုတ်ပြီလားဒီခန္ဓာရတဲ့ဘဝကြီးသေမင်းကြီးကိုရနေပါလားတတ်တဲ့ခန္ဓာကြီးကိုပဲယူရပိုက်ထွေးရင်းနဲ့နော်ဘဝတစ်ခုကခဏခဏခန္ဓာတထုတ်ချလိုက်နော်တထုတ်ဆွန့်ပြလိုက်နောက်တကခန္ဓာအသစ်တထုတ်ထမ်းလိုက်အဲ့ဒီခန္ဓာထုတ်ကြီးလောင်စာထဲလိုက်အဲ့ဒါကြီးကျွေးဝေးမွေးပြလိုက်ယူရင်အဲ့ဒါပေါက်ပြလိုက်ပွေရင်ဆေးကြောပြလိုက်သိပ်ပြလိုက်အဲ့ဒီမသားကြီးကိုပဲလောင်စာထဲရင်းနဲ့သေမဲနေကိုသွားလိုက်မသေးခင်အိုလိုက်နာလိုက်ဟုတ်ပြီလားသေတဲ့အခါကျဒီခန္ဓာထုတ်ကြီးတထုတ်ပြချလိုက်နောက်တထုတ်ထမ်းလိုက်နေတခါတည်းမှမပန်းသေးဘူးလားသဘောပေါက်ပြီနော်ဒီကောဝတ္တန်လာတော်ဟိညာမဏိဏဒုက္ခဇာတိပုဏ္ဏပုဏ္ဏမြတ်စွာဘုရားကသူမိတာမင်းသမီးတွေကိုမိတဲ့ခြေသမီးသူမိတာတဲ့စကြောင့်နဲ့သမီးဘုရင်သမီးလေးကိုမပိုင်ဝဘွေးနဲ့တခါနာပြက်တခါနာပြက်တခါနာအသိထမ်းနဲ့သန္တရာခီးချမ်းလျှောက်လာတဲ့ခြေသမီးမမောသေးဘူးလားဟုတ်ပြီလားမှန်ပါဗျာအဲ့ဒီလိုလဲသတိပေးလေရောသူမိတာမင်းသမီးကနောင်တရသွားပြီးတော့ကြောက်လန့်သွားတယ်ခမရတို့ကအခုလိုပြောတာကြောက်တယ်ရောက်ခတ်တည်ဒီပဲမဗေဒာမနီရလဲပန်းပန်လေးပါဘယ်တမက်ကဘလူဖြစ်ဖြစ်ယောက်ျားကမူးမူးရိုက်ရိုက်ဝေးနေနေတာပဲစီးပွားရေးကြက်တဲလို့ပဲဘလူဖြစ်ဖြစ်ဘာဖြစ်ဖြစ်နေဘူးမိုးရွာရနှင်းကြကြဘလူဒုက္ခတွေဘလူတိုးတိုးယောဂတွေဘလူရရစီးကူလို့ပြောက်အကောင်းမပြုံးပြုံးမင်းဟုတ်ပြီလားအဲ့တော့ဒကာရမတွေအခုတရားကျင့်နေတရားကျင့်နေဆိုတာဘာလူရင်လို့သွားကျင့်ပါလဲသေတဲ့အခါမှာမစင်းရဲတဲ့ဤကောင်းလေးလူရင်လို့သွားမှာဟုတ်ပြီလားမှန်ပါဗျာဈေးသွားဝယ်တယ်ဆိုတာဖဏဝယ်ခြင်းရင်ဘယ်ဆိုင်သွားမိမလဲဘာဖြစ်လို့ဖဏဝယ်မှာလဲဖဏမရှိရင်ဆင်းရဲနေပူရဲသွားတော့ဘယ်ဆိုဖဏမရဲ့ပုဂ္ဂိုလ်သွားနိုင်သေးရဲ့လားအခုလဲဒီလိုပဲဒကာဓမ္မတွေဟာရီယုတ်ကြီးကဘုရားတိပြတော်တို့သေရမှာပါဗျာသေမိတ်ကြပြီးသားပါဗျာဟုတ်ပြီလားဘယ်နေ့ဘယ်ကြာဘယ်ခါဘယ်နေရာမှန်းတာမသိတာသေမာတော့မသေးကြဘူးလားသေကြပါဗျာသေကြထွက်ပြေးလို့လွတ်သလားလွတ်ပါပါဘုရားမလွတ်ဖဲနဲ့တဲ့တဲ့တူဝမင်းပြင်းထန်နဲ့အကူကြီးမဲ့ပြီးတော့လှုပ်မရလှဲ့မရတဲ့အားတွေကုန်ခန်းပြီးတော့ရေလဲကုန်ခန်းနော်ထမင်းလဲကုန်ခန်းလေလေးရှူဝင်မရတော့တဲ့တချို့တော့လေရှူလို့မရလို့အောက်ဆီဂျင်ထည့်ရှူရတာအချင်းကျက်တိဖြစ်နေတဲ့အားဒီနောက်ဆုံးအချိန်ရဲ့ဆင်းရဲခြင်းမှလွန်မြောက်ဖို့အတွက်ဤကောင်းရှာဖို့ဆရာကျွန်တော်ကျမတို့ကတော့အဲ့ဒီဤလေးပေးပါလို့တောင်းရမှာဟုတ်ပြီလားယုတ်တိဏ္ဏနေဘာရိညာရိဘာရိ၆ပြောနေအသေးတတ်ဖို့ပဲလိုတယ်ဟုတ်ပြီလားမဲ့တိဘုရင်နိဗ္ဗာန်နေဆိုတာဘာမှမသိဘူးမဲ့တာဘုရားပြောတာဘာလည်းမသိဘူးဟုတ်ပြီလားမဲ့ဆိုတာကုဏသင်ထားတော့မဲ့ကိလေသာမီးမွေးမဲ့ကိလေသာကိုတတ်တာကမဲ့ဟုတ်ပြီလားကိလေသာတွေကတော့မီးလောင်သေးလားမလောင်ပါဘူးအဲ့ဒါကနိဗ္ဗာန်အဲ့ဒီစိတ်နဲ့ဒိဋ္ဌိဒေါသနဲ့ယုတ်နဲ့ဆက်ဆက်တာကတဏ္ဍာဟရိခန္ဓာကိုကြီးရက်ဆက်တာကဒုက္ခဒုက္ခသမုဒိယនិရောဓမဂ4ပါးပေါ်မလာဘူးလားအဲ့ဒီသစ္စာ4ပါးလိုချင်တာဟုတ်ပြီလားသစ္စာ4ပါးလိုချင်တယ်ဆိုတော့လေဒါပဲမဲ့ဖို့နိဗ္ဗာန်လိုချင်တယ်ဆိုတော့လေဒါပဲပရိစ္ဆသမုပ္ပါပြတ်ချင်တယ်ဆိုတော့ဒါပဲသေကံနည်းကြတော့တကယ်ပြတ်တယ်ထင်တာသေကံနည်းကြမှထားလေလို့ပြင်လို့ရသည်လားမရတော့ဘူးဟုတ်ပြီလားမသေခင်နဲ့ကပြတ်လားမပြတ်လားသိချင်ရင်တရားဓမ္မတွေမိမိတရားမှန်လားမှားလားသိချင်ဘုရားရှင်ရှိမှနှစ်နာရီလောက်မလုပ်ပဲထိုင်ကြီးပေါ့ဟုတ်ပြီလားနှစ်နာရီလောက်မလုပ်ပဲထိုင်လာတဲ့ခါကျတော့တက်လာတဲ့ကြိုက်ခဲထုံကြီးနဲ့ဝေဒနာပေါ်မှာ
တိမခံနိုင်သေးဘူးဆိုရင်သေရင်ဘလို့လုပ်မလဲတိခံနိုင်မှာမလားနှစ်နာရီလောက်တက်တဲ့ကြမ်းကြမ်းမှာမှချမ်းချမ်းသာသာစားကောင်းတော့ကောင်းအိတ်ကောင်းနဲ့အဲ့ဒီမပြောပါတော့တဲ့ဓာလီဘဖောက်ပြန်တာလေးတောင်မှတိမခံနိုင်မှာဟုတ်ဆိုပြီးတော့အိုင်းကုန်ကံပြီးလှုပ်မြလဲမြနဲ့ပြင်းထန်တဲ့သဘောကြီးမှာဘလို့လို့အောင်နိုင်မှုရပါမလဲမရပါဘူးချမ်းသာမှုရပါမလားမရပါဘူးဒါနဲ့မှတ်တယ်ဟုတ်ပြီနော်ဒါတော့မင်းတို့မင်းနဲ့ငါ၆ပြားလို့မင်းတို့မင်းကြီးကျောင်းသားဘွားကသာသနာပိုင်းမှာပညာရေးသရင်ရနေတနေ့သူ့ကိုဘယင်ပြိမဲ့ကောင်သူအစသာရရအဲ့ဒါသာသနာပိုင်းကကျောင်းဝေယဝစာတွေစောက်ချောက်မှုတွေခိုင်းတာတနေ့ကျတော့ငါ၆ဖောက်ကိုသိမ်းခိုင်းတာပြန်တောင်းတော့မတွေ့ဘူးဟဲ့ကောင်ဘယ်ရောက်သွားလဲဆိုပျောက်သွားပြီဗျာလေလာခဲ့ဆိုပြီးသေရပါကြောခွဲအောင်ရိုက်တာနော်ဒီလောက်ငချောက်ပြားလေးပျောက်တာနဲ့သေရပါကြောခွဲအောင်ရိုက်ရလားလို့သူ့ဘေးကလျှောက်တော့ဟဲ့ကောင်နဲ့မင်းသားကနိုင်ငံတော်လုံခြုံအောင်အုပ်ချုပ်မဲ့ကောင်နိုင်ငံတော်မပြောမနဲ့ငချောက်ပြားလေးတောင်မှလုံမသေးနိုင်လို့ရှိရင်ဘယ်ဖြစ်မလဲဟုတ်ပြီလားအခုလေသေပွဲဆိုတဲ့ပြင်းထန်တဲ့ရင်အောင်တိုက်ပွဲကြီးနိုးရတော့မှသေမင်းနဲ့အဲ့ဒီချိန်မှာနှစ်နာရီလောက်မပြောပါတော့တဲ့ဝေနာတော်မှစီရင်မှုမချုပ်ဘူးဆိုရင်မိမိရဲ့မဉဏ်ဘုံဉဏ်ဝိပဿနာဉဏ်မှန်သေးရဲ့လားမှန်ပါဘူးဗျာအသုံးမချတော့အသုံးချလို့မရတော့ဘူးအသုံးမချတော့ဟုတ်ပြီလားသို့တော်အလကားတော့မဖြစ်ဘူးပေါ့ပါရမီတော့မရဘူးလားမရပါဘူးရတယ်အဲ့ဒီကြားထဲမှာအာဟုသူရပါတယ်သိရင်သွားမကျင်နေတာတနေတာညင်းစေနေတာရက်စက်နေတာကြမ်းတာတရားမဟုတ်ဘူးအတ္တကိလေသာနိယောဂာကြီးတရားနဲ့မညီဘူးပြင်းပြရှူတာတရားမဟုတ်ဘူးနဲ့အဲ့လိုလျှောက်ပြောလို့ရှိရင်အဲ့ဒါတော့မတားဘူးတော့အာဟုသူအတုံးလိုက်တက်လိုက်တတ်တာပဲဟုတ်ပြီနော်အဲ့တော့ဥစဉ်တို့ကဘာလို့နေရလဲဆိုတော့ခုနလိုသေတဲ့တတ်ပေါ်နဲ့ရင်ဆိုင်တဲ့အခါမှာယောဂီတွေရဲ့ခန္ဓာပြင်းထန်တဲ့ဒုက္ခဝေဒနာနဲ့ရင်ဆိုင်တဲ့အခါမှာပြုံးပြုံးနဲ့သိနိုင်အောင်လို့ဟုတ်ပြီလားအဲ့ဒီအတွက်ဥစဉ်တို့ကခဲ့တင်တာအဲ့လိုအသေးမတတ်လို့ရှိရင်နောက်တစ်ခါဘယ်ရောက်မလဲဆိုတော့အနေမမြတ်တဲ့ဘဝထွက်ပြေးလို့ရသေးလားမရဘူးဟုတ်ပြီလားဒီပြည့်လူကတော့ထားလိုက်ပေါ့ဥသိန်းအမေပေါ့နော်သူများပြောလို့ရှိရင်ဟုတ်ချင်ပါဟုတ်မှာကို့အမေတော့ဒါပြောရည်တယ်ဥသိန်းအမေကိုတက္ကမကြီးတရားထိုင်ကိုအရှင်မြကြားတယ်ဗျာနားတယ်ဗျာမခံနိုင်ဘူးတဲ့ဟုတ်ကဲ့တရားထိုင်တော့ကြားတယ်နားတယ်အရှင်မြမလုပ်ရထိုင်တယ်ပြင်းနေတယ်နားတယ်မခံနိုင်ဘူးတဲ့တရားထိုင်ခိုင်းလို့မရဘူးသူတို့ကတော့အချိန်နှောင်းဥပုပ်တောင်ဆုံတောင်ခေါင်းပေါ်ရပြီးပရိစိတ်ပြီးတော့ကြောင်းသွားရရင်သူတို့ဘဝတော့ကျဉ်တယ်ဖရားရှင်ရှိမှစီမီပန်းရေချမ်းကပ်ပြီးတော့ဆုံးကပ်ပြီးစူတောင်းတော်ဝါကြီးဘလို့ဘလို့နဲ့ဘာဒီစူတောင်းနေတော့မသိဘေးကတော့မကြားဘူးကြိတ်မိပြီဘာတွေတောင်းနေတော့မသိဘူးဟဲ့တက္ကမကြီးဝိပဿနာတရားမကျင့်ဒိဋ္ဌိမပြုတ်အပယ်ကြတယ်လို့ပြောတပြည့်ဒိဋ္ဌိမဟုတ်ဘူးတဲ့တပြည့်အပယ်မကြဘူးတဲ့ကိုယ်ကလည်းမပြောတတ်ဘူးလေဦးဇင်ကငယ်သေးတာဘူးအခုလို့မဟောတတ်မပြောတတ်မရှင်းလင်းတတ်ဘူးပေါ့အေးခမရပြခမရခံဖို့ဒါပဲပြောလို့ရအောင်အဲ့ဒီလိုနဲ့နေရနေနောက်ဆုံးတော့တက္ကမကြီးဦးဇင်ရှိတာတဲ့တညံ့နေပေါ့လာတဲ့အချိန်မှာကြည့်ကြတော့ဒကမကြီးနှစ်လာပြီးမှသိတော့မှာသူ့ကြည့်ရတော့ကောင်းကောင်းကြီးကျမ်းကျမ်းမှမှာပဲပေါ့ဒကမကြီးတို့ခဏနှစ်လာပြီးမှအစာမပြီးသေးမှာသေးတဲ့အေးအေးပဲသူဘာလဲမသိတော့အခုလည်းခင်ဗျားတို့ပဲဒီလိုပဲနော်ဘလို့ပြောပြမလို့ခိုင်းအေးအေးပဲသူလည်းဒီလိုပဲနေမှာပဲဦးစင်းကသေမာကြီးကိုသိနေလို့ဒကမကြီးခင်ဗျားနှစ်လာပြီးမှအစာမသေးမယ်ဆိုသူကြောက်သလားသူမှမမြင်တာကိုဦးစင်းကမြင်တာဒဂမအီတရားကျင့်ပါဆိုတဲ့ဒီတိုင်းမလွန့်လည်းမပြောလှဲ့လည်းမပြောအဲ့လိုနဲ့နောက်တော့နလာအတွင်းမှာအစာမပြီးသေးပါသည်သေလဲသေရောဘယ်ရောက်လဲဆိုတော့နဂါဖြစ်ဘောဂဝိနန္ဒကဒါနသီလတော့ကောင်းပါ၏အဲ့ဒီကောင်းတဲ့အတွက်ကြောင့်သီလကောင်းတော့နဂါအသက်ရှိတယ်ဒါနကောင်းတော့ရွှေစင်းနဲ့ဖြစ်တယ်တရားမကျင့်တော့မောဟဖြစ်တော့တလိမ့်ဆန်ဖြစ်တယ်ဘယ်နဲ့သူ့အနေသူတော့အကုန်မပြုတ်ဘူးလားဒါနကုပြုတဲ့အမှုကတော့ရွှေစင်းဖြစ်တယ်သူအကောင်သူအကျိုးပေးတယ်တိလစောက်တည်တဲ့အကြောင်းကြောင့်အသက်ရှိတဲ့အကျိုးပေးတယ်တရားမကျင့်တဲ့မောဟအကြောင်းတလိမ့်ဆန်ဖြစ်တယ်ကဲအခုကျတော့ကယ်လို့ရသေးလားမရတော့ပါဘူးအဲ့တော့မှဩငါအမေငါမကယ်နိုင်ခဲ့ဘူးအရင်တော့တော့ခမရတိုင်းနဲ့ခမရကံနေဖို့လို့ပြောလိုက်တာဦးစင်မှားခဲ့တယ်ဆိုတာမသိခဲ့ဘူးမိမိအမေကိုတရားကြည်ညင်ပွဲဖြစ်အောင်အခုလို့တိုက်တွန်းနှိုးဆော်ဖို့မတတ်ပဲနဲ့နော်ခမရတိုင်းနဲ့ခမရကံနေဖို့လို့ပြောတဲ့အတွက်ကြောင့်ငါမှားခဲ့ပြီအခုတော့အခုဒီရတရားနာတဲ့ပုဂ္ဂိုလ်တွေအတိတ်ဘဝဘဝကရွှေတွေမျိုးတွေမတော်ခဲ့ဘူးလားအမိတွေအဖတွေရောမဖြစ်ခဲ့ဘူးလားဖြစ်ခဲ့ပါလေငါဒီဘဝခန္ဓာကိုငွေတဲ့အမိကိုမကယ်နိုင်နေပါသေးတော့ဘဝဘဝကတော်ခဲ့တဲ့အမိတွေဖေးတွေရွှေတွေမျိုးတွေငါကယ်ဖို့အတွက်ငါတရားပွဲဆင်းမယ်ဆိုပြီးတရားပွဲလက်ခံတာနိုင်မယ်ကြီးဖို့မပါဘူး
ဒီဘုန်းကြီးတရားဟောကောင်းတဲ့ထဲမကောင်းတဲ့ထဲကိုမတွဲနဲ့ဟုတ်ပြီလားအဲ့ထဲမှာကြုံမပါဘူးဟောပြီနော်အဲ့တော့ဥစဉ်ကအခုကနှိုးစော်ပြီးအကျိုးအကြောင်းတွေပြောပြီးဥစဉ်အမေကိုဥစဉ်ကယ်လို့ရတဲ့သာသနာနဲ့ကြုံပါလျက်နဲ့အခုတိရစ္ဆာန်ဘဝရောက်သွားပြီအဲ့ဒါဘယ်တော့မှပြန်ပေါ်လာမယ်မသိတော့ဩငါအမေတိရစ္ဆာန်ဘဝရောက်တာဘာအကြောင်းလဲလို့စဉ်းရင်တဲ့ခါကျတော့ဟိုလွန်ခဲ့တဲ့ဘဝပေါ်များစွာအတိတ်တစ်ခုကသူကဘယင်မိဘရားကြီးဥစဉ်ကစစ်သူကြီးအဲ့ဒီတုန်းကတော့ကိုယ့်ပြည်ကိုယ်နိုင်ငံဆိုတာခါချင်းချင်းပေါ့ဘေးနိုင်ငံတွေကဘယင်မိဘရားကြီးပဲမိဘရားကြီးကိုယ်တိုင်ဘယင်လုတ်ပြီးအုပ်ချုပ်တယ်ဆိုတော့ဒီနိုင်ငံဒီတိုင်းပြည်လိုချင်တော့စစ်လာလာတိုက်တာမနိုင်ဘူးကြားကြဟိုနိုင်ငံလာတိုက်လို့ဟိုတိုင်းပြည်လာတိုက်လို့မနိုင်ဘူးနောက်တော့ဘေးတိုင်းပြည်တွေပေါင်းပြီးတော့ဝိုင်းတိုက်တော့သိလဲသိရောဘယင်မကြီးတော့ငါအသက်မခံဘူးတိုင်းပြည်ကတော့အာတော့မှာတိုင်းပြည်လည်းအမယ်ဘယင်မကြီးလည်းအသက်ခံမယ်လို့တော့ငါမလုပ်ဘူးဆိုပြီးတော့အဲ့မှာမိဘရားကြီးကိုမြင်းမော်တည်ပြီးနေဘူးအဲ့မှာလွတ်အောင်ပြေးတာသူကလည်းနုံနုံအသက်ကလည်းကြီးနေရလည်းပြင်းခီးရလည်းကြမ်းတော့မခံနိုင်ဘူးတောနဲ့ဒီလည်းရောက်သွားတော့နောက်တောင်အေးတော့သူကလည်းရေစားတယ်ရေစားပန်းနေနောနဲ့မခံနိုင်တော့ဘူးပျောက်ခွေနေအဲ့တော့ရာသူလွတ်လောက်ပြီဆိုတော့တောတဏီရလည်းချတောကလည်းနေဘူးကျဲကျဲအပင်အချောက်ချောက်နှွေးခေါင်ကောင်းအဲ့ဒီအချိန်မှာသူကသူကအပင်ရင်းမှာခဏချားခဲ့ပြီးတော့ဦးသိန်းကမြင်းနေစည်းနဲ့ရေလက်ပတ်ရှာနောက်ကြောင်းစိတ်မချလို့ပြန်လဲတော့တလုတ်လုံးနဲ့ရေပေးပါရေပေးပါတောင်းနောက်တစ်ခါကြတဲ့ခါတပတ်ပြန်ပြီးတခါတိုင်းရေလက်ရှာမရှာရှာလို့မရတော့စိတ်မချလို့နောက်လက်ကြည့်တော့လဲခမျောမျောနဲ့ရေတောင်းနေတာရန်သူလက်တော့လွတ်နေတော့သိတယ်ဒီကတော့ခါကြကြလေးလှဲ့ပြီးတော့ရေရမလို့လိုက်ရှာပြီးကြာလဲကြာရောနောက်ကြောင်းပြန်လဲလှတော့သေသွားတယ်ဘာစိတ်နဲ့ဆဲသူသားလဲရည်စိတ်နဲ့တည်တော့နတ်မဖြစ်ဘဲနဲ့ရည်နဲ့တန်တဲ့နဂါးဖြစ်ရတာနဂါးပြီတော့နဂသက်ကရှိတော့ဘဝမဆွဲဘူးလားဆွဲပါဆွဲတယ်အဲ့ဒီဘဝရာကအနုတရားခုနငါသုဘော်ရင်ဘိမသာရမင်းကြီးလို့ဘဝရာကအနုတရားခမည်းတော်ရဲ့အခုထိုင်နေတဲ့နှလုံးအိမ်ထဲမှာဘဝရာကအနုတရားတွေကိန်းနေတယ်ဟုတ်ပြီလားအခုဘဝမှာတော့အခုလိုပြောနေကြပြီနဲ့ဘဝဘဝကဆွဲလာတဲ့အဆွဲတွေမရှိဘူးလားရှိပါတယ်ခမည်းတော်ဘယ်လိုလုပ်ပယ်မလဲဟုတ်ပြီလားဒီတိုင်းနေလို့ရပါမလားမရဘူးဟုတ်ပြီနော်လွယ်လွယ်နဲ့သိပြီးလွယ်လွယ်နဲ့ချမ်းသာတဲ့ဘဝသွားလို့ရပါမလားမရပါဘူးအခုယောဂီတို့ဘဝဘဝဒီမှာစွဲခဲ့တဲ့အစွဲဥပါဒံဒီမိမိတို့ရဲ့နှလုံးအိမ်ထဲမှာရှိတယ်ထုတ်ကြည့်လို့ရရဲ့လားမရပါဘူးခင်ဗျားတို့ကမြေတိုင်းနဲ့တမာရီမရှိဘူးဘာဖြစ်လို့လဲစိတ်ကလေးကကာမဂုဏ်ပဲလဲ့နေတော့ဓမ္မယုံပဲလဲ့နိုင်ရဲ့လားမလဲ့နိုင်ဘူးဟုတ်ပြီလားဥစဉ်လေခင်ဗျားတို့သွေးနဲ့ကိုသားနဲ့ကိုပဲဗောဒီအာထကတည်နေလာခဲ့တာပဲဟုတ်ပြီလားသွေးနဲ့ကိုသားနဲ့ကိုသွေးဖောက်လေဒီသွေးပဲထွက်တာအသားလေးလေဒီအသားပဲထွက်တာပဲဒါပဲနဲ့ကိုရှိကကောင်းတဲ့သူတော်ကောင်းတွေဆုံးမတဲ့ဇကားကိုနားထောင်ပြီးတော့ဩသူတော်ကောင်းတွေကတော့တတိပေးသွားပြီနှိုးစော်သွားပြီနော်ဘဝဘဝပေါင်းများစွာကသာသနာနဲ့မကြုံခဲ့ဘူးဒီဘဝကြုံခဲ့တယ်ဆိုတဲ့ဒုံလဘတရား၅ပါးနားထောင်ပြီးကြာဒီဒုံလဘတရားရခဲ့တယ်မနုဿတာဘာဝဒုံလဘလူပြနိုင်ခဲ့တယ်ဘုဒ္ဓဘာဝဒုံလဘဗုဒ္ဓသာသနာနဲ့တွေ့နိုင်ခဲ့တယ်ပုဒ်ဆိုတဲ့သရပပိစီဘာဝဒုံလဘပပိစီတာဘာဝဒုံလဘယဟန်ပစီကိုရနိုင်ခဲ့တယ်ဒုံလဘသရသံပတ္တိသရတရားနဲ့အခုလို့သာသနာမှာတရားကြည့်မယ်တရားအထုံးမယ်ဆိုတဲ့ယုံကြည်ချက်တွေရှားနိုင်ခဲ့တယ်အဲ့ဒီမှာတတ္တမသာဝနာအတိဒုံလဘကျန်တဲ့ဒုံလဘတရား၄ပါးတဲ့လုံလုံကဲကဲရနိုင်ခဲ့ရတာတော့သူတော်ကောင်းဆုံးမတဲ့တရားအခုဦးစင်းဆုံးမမနေဘူးလားသုံးပါတတိပေးနေနှိုးစော်နေတာအာရိဥစ္စာကတော့အလွန်အလွန်မှရနိုင်ခဲ့လေဟုတ်ပြီလားအခုယောဂီတို့ဒုံလဘတရား၅ပါးထဲမှာ၄ပါးရထားပြီနော်တိလရှင်နေယဟန်နေမိုးရှင်နေပါမရဘူးလားမရပါဘူးခေါ်လို့မှမရပဲရတယ်ပဲကျုပ်ကလည်းရောချာခေါ်လို့ရပါမလားမရနိုင်ဘူးဖြစ်နိုင်ဘူးတော့ဦးစင်းမခေါ်တော့ဘူးမနေ့ကတော့ကြောက်တုံးကြီးဆွဲတာမရဘူးအခုလည်းလာဆွဲတာပဲအဲ့တော့ဒကာရမ်းမတွေနေနိုင်တာတော့နေကြပါလွန်မိတာလွန်ပါစီတော့သို့တော်လဲဘဝတော့ရတာသေမာတော့သေကြပြီပြီးလို့မလွတ်တဲ့သေရမဲ့လမ်းကြီးငါရေဆန်ရတော့မယ်မိမိဘဝဘဝကအစွဲကြီးကလည်းရင်ထဲမှာပါလာပြီဒီခန္ဓာကလည်းသေတယ်ဆိုတာမကြည့်မဆန်တတ်တော့ပဲအဲ့ဒီရန်သူနှစ်ခုလွတ်ဖို့အတွက်နံပါတ်1ခုနပိလိတဲ့တဏ္ဍကုံ3ပါးနဲ့5ပါးသီလကိုအာစိန်ကံဆွဲရမယ်တဏ္ဍကုံသုံးပါးကိုနှလုံးသားထဲမှာစွဲတယ်ဆိုတာကဘောကောင်းတဲ့အစွဲတွေမဝင်နိုင်အောင်လို့မိမိသီလစောက်တည်တယ်ဆိုတာကသီလစောက်တည်တဲ့စေတနာကြောင့်အာစိတကံနေတိုင်းနေတိုင်းသီလစောက်တည်တဲ့နေတိုင်းနေတိုင်းယတနာသုံးပါးတည်ထားတယ်ငါ့ရဲ့နှလုံးသားထဲမှာဖရာတရားတန်ခါယတနာသုံးပါးကိန်းနေတယ်သီလစင်ကြယ်နေတယ်ဆိုတော့သီလတွေထိန်းတာတော့ကိုယ့်ကိုမယုံကြည်ဘူးလားယ
ယုံကြည်ပါတယ်ခင်ဗျာ။ယုံကြည်တယ်အားကိုးတယ်အဲ့ဒီတော့မှအဲ့ပီတိဖြစ်လာတယ်ဝမ်းသာလာတယ်။အဲ့ဒီစိတ်ကမကောင်းတဲ့နမိတ်တွေမကောင်းတဲ့ခုနအစွဲတွေကိုပိတ်တယ်။အဲ့ဒါနံပါတ်1အားကိုးချက်ဟုတ်ပြီလား။နံပါတ်2ကတော့သေချာပေါက်ကတော့ကာယကဒုက္ခဝေဒနာနဲ့ရင်ဆိုင်တဲ့အခါမှာမိမိဒီဒုက္ခဒေါမနတာအဘိဇ္ဇာချုပ်နေဖို့တနည်းအားဖြင့်ပြောမယ်ဆိုရင်ဟိုလိုလေးနဲ့ပြီးပါဒီလိုလေးနဲ့ပါပါဆိုမတောင်းတဘူးလားအဲ့ဒါအဘိဇ္ဇာတောင်းတရမှရတော့တနှုံနှုံစင်းတာဒေါမနတာအဲ့ဒီလောဘဒေါသအဘိဇ္ဇာဒေါမနတာနှိမ့်စက်ရင်အဲ့ဒီနှိမ့်စက်တဲ့ဓာတ်နဲ့သိရလို့ရှိရင်မကောင်းတဲ့နမိတ်တွေလာလိမ့်မယ်ဟုတ်ပြီလားအဲ့တော့မကောင်းတဲ့နမိတ်တွေပိတ်ဆို့နိုင်မှုရဲ့အဘိဇ္ဇာဒေါမနတာတွေရဲ့အဲ့ဒီမိတွေချုပ်ဖို့အတွက်ကတော့ကိုယ့်ရဲ့လာကြည့်ရင်တော့ရဘယ်နည်းလာကြည့်ရเออจําได้เนี่ยมาไม่ရှိรู้อึดไม่สู้รู้หอบพี่เนาะอุเซชีมาลาจิ้งยินเนาะโกเยเนี่ยอามะขันเนหุบบ่มาลาสู้ยินเนาะเค้าเนี่ยตัดไหนสาจุดาหอบพี่เนาะตะกระด้านจ่าတော့อุเซตะเฉิงเนี่ยตะไทเนี่ยปะยินยาอะกูเค้าเนี่ยโจก3นาทีตะคาได้ปะวะเนี่ยเตจัดตะโลตีลွတ်เดดาบิอะရှင်ปะบะบิโลโกเยปะได้สู้ตีเสียชีจาริตีผู้จิ้งเนี่ยนี้ดิตัดผู้อธิบดีพ้นผู้ปวาเสียชีจาริปวาตัดผู้โกอ่ะกูลั้นช่องหน่ายผู้อะด้วยဦးစင်းကကိုယ့်ရဲ့အဲမှာနော်နိုင်နိုင်နေနေကြွန်းကြွန်းကျင်ပြအောင်သင်ပေးတာတရားဆိုတော့ဟိုဟာမှန်သလားဒါမှသလားဟိုဆရာကောင်းသလားဒီဆရာကောင်းသလားနော်ဟိုလိုကျင့်ရမလားဒီလိုကျင့်ရမလားဟိုနီးလားဒီနီးလားတွေဖြစ်မလာဘူးလားအဲ့လိုဝေခွဲမရတဲ့တန်ဆရာတွေကိုရှင်းပေးကျင့်စီဆိုတာဒီလိုကျင့်ရပါလားလို့ကိုယ်ကိုယ်တိုင်တန်ဆရာမရှိယုံကြည်ချက်လမ်းကြောင်းကြီးပေါ့ကိုယ်ကိုယ်တိုင်အမှန်ရောက်ပြီလို့ကိုယ်ပိုင်ဆိုးပြနိုင်တဲ့အဲ့ဒီအတတ်တွေသင်ပေးတာဟုတ်ပြီလားအဲ့ရက်နေပြီးတော့မှဘဝကိုဒုက္ခဘဝထဲမှာကျင်လေစီတဲ့အကြောင်းသမှုတရားတဏှာကိုမက်နဲ့အဘိဘေသပဏိတာဘဝရောသင်္သလောတာဟုတ်ပြီလားမှန်ပါဘူးအဲ့လိုသင်လာတဲ့အခါကျတော့တခါတည်းနဲ့တော့နှစ်နာရီပဲပြမလဲမွေးကသာခလေးဝသာတော့ပြလို့အားဖြစ်ပါမလားမဖြစ်ပါဘူးအစာမချက်နိုင်ဘူးအဲ့တော့ဘာကြည့်ရလဲနှုတ်ကြတတ်ရအခုလေစလာလာတဲ့ပုံပေါ်နေနှစ်နာရီပြလို့ပဲရမလဲအဲ့တော့တဏှာကြီးကနေစပြတဏှာကြီးကျင့်စဉ်တဏှာကြီးကျင့်စဉ်လေးမှာနိုင်နိုင်နေနေဦးစီးလို့ရှင်လည်းရှင်နေသီလရှင်တွေကအမျိုးသမီးတွေကိုအနီးကကြက်မှတ်တယ်။ယဟန်တွေကအမျိုးသားတွေကိုအနီးကကြက်မှတ်တယ်။ဆရာကရှိရလမ်းကြောင်းပြီးထိန်းခေါ်သွားတယ်။ရသမျှကိုပန့်ဖို့ကူညီပြီးထိန်းချောင်းသွားတဲ့အခါကျတော့တဏှာကြီးတဏှာကြီးကျင်းသွားတော့တဏှာကြီးသုံးကြိမ်တော့လဲကြတော့ကျွမ်းမသွားဘူးလား။ကျွမ်းသွားတော့သဘေးစည်းတယ်လို့အစကတော့ပျော်ချောင်းမဲ့ဂျူးနုံမောက်ကုန်ပေါ့။နောက်တော့ကျွမ်းသွားတော့ပေါ့ပေါ့ပေါ့လေးစည်းလို့မရဘူးလား။မရပါဘူး။အစတော့ဒီလိုပေါ့ဂျူးနုံမောက်ကုန်ဖြစ်တာပေါ့။သဘေးကသုံးချလာကိုယ့်ဘောက်ကိုဖြစ်နေရလား။အခုတော့ဟဲ့တင်းသွားမကြည့်နဲ့ကြမ်းနဲ့ကြတာအဲ့ဒါအမှန်တရားကိုမသိတဲ့ပုဂ္ဂိုလ်ကြီးကိုကိုတိုင်းမလွတ်မြောက်တော့နော်ကိုလိုသက်သာရအောင်အနေချောင်လျှောက်ပြီးမွဲဆွယ်ပြီးပြောနေတာဟုတ်ပါမလားဆိုရင်ဦးဇင်းကအာမခံတယ်ဟာအရှင်ပြဒီဒုက္ခဝေဒနာကြီးနဲ့တရားရပါမလားဆိုအဲ့ပုဂ္ဂိုလ်နဲ့ရှင်းတယ်ဟုတ်ပြီလားဒါဦးဇင်းကခင်ဗျားတို့ဒေသနာနဲ့အကုန်ပြောဖို့အချိန်မရဘူးဒီအဲ့တော့မှမှတ်ထားပါဟာဒီဒုက္ခဝေဒနာကိုမကြော်တဲ့ပုဂ္ဂိုလ်ကြီးဘာတရားမှမရသေးဘူးဟုတ်ပြီလားမှားထားပါကာယကဒုက္ခဝေဒနာမှာမခံစားကျင်တဲ့ဒေါသတက်တာရာကိုမရွှေ့ပြုခြင်းနဲ့လောဘအဲ့ဒီအဘိဓါဒေါမနသာကိုမပယ်ခွာနိုင်မတတ်နိုင်တဲ့ပုဂ္ဂိုလ်သည်ဘာယုံနံဘာညာစင်မမရသေးပါဘူးရှောက်ပြောတာဗဇတ်ပြောရရှိမှာပေါ့ဒါပြည့်နဲ့နာတာတော့ကုသိုလ်ရတယ်ကောင်းတယ်ပါရမီရတယ်သို့တော်ခုနလိုအရမတရားကြွတာတရားမတာတရားဆိုရင်တော့အဲ့လိန်နာပဲကြွရဲဆိုတာလိန်နာပဲပေါ့မဟုတ်ဘူးလားเออเสียรอยี่ก็ขันธ์ရှိတယ်ဆိုရင်ခံစားမယ်ဝေဒနာဖြစ်ပြတဲ့အဆုံးကိုရအောင်ရှုကြမမေ့မလျော့နေကြအဖြစ်ပြဆုံးအောင်ဓာလိဝဖောက်ပြန်ရဲ့ဖြစ်ပြဝေဒနာရဆုံးအောင်ရှုရမယ်ဆိုပြင်လေးတော့ဆုံးသေးလားမဆုံးတော့ဖြည့်ပြတာဒုက္ခအတုက္ခနဲ့ဖုံးတာဟောပြီနာစိတ်မတောက်တဲ့မိရုပ်သွားသတယ်ပရိသတ်ဘုရားပြရမယ်ဆိုလဲပြီဟောပြီလားအဲ့တော့ဒကာဓမ္မတွေသဘောပေါက်ပြီနော်အဲ့တော့အကျယ်သိကြရင်တော့စခန်းလာဝင်ကိုယ့်အကိုသေပြီးမှလွတ်ပြီးတော့မကောင်းတဲ့နမိတ်ကိုပိတ်ဆို့နိုင်တဲ့ကမ္မထာနမိတ်တွေလိုချင်တော့ကိုယ့်ရဲ့စကားအလကားကျွေးပြီးအလကားပေးမယ်အလကားလည်းစိတ်ကူပေးတယ်နော်ဆရာအောင်သီလရှင်တစ်ပါးရှိတယ်အလကားစိတ်ကူပေးတယ်အိမ်မှာအလကားရလားမရပါဘူးဗျာဟင်အိမ်မှာထမင်းအလကားစားရလားမစားဘူးပြန်ရင်လှုပ်စားလေအနည်းအနည်းထဲစားနည်းအနည်းလှုပ်စားအလုံးမလှုပ်ဆိုမကြည့်ညူတော့ယောက်ျားမလှုပ်ဆိုမိန်းမမျက်နှာမကြည့်ညူတော့ဟုတ်ပြီလားမကြည့်ပြတော့ဘူးဟိုမှာရေးတံမှာကြတော့နော်သမင်းသာကြွကြပါခမညာတဲ့တာတာရရလေးသူ့မြေခေါ်တာအိမ်မှာယောက်ျားကြီးအမေအတန်နေသာသမင်းသာကြွပါရှင်လို့ခေါ်သလားမကောက်ကောက်ထဲသာ
ရိတ်သားကြတော့နုနုရွရရိုးသေးသေးလေးစားနဲ့ခေါ်တာဗျာဟုတ်ပြီနော်လက်စီပြီးစားပြီးထားခဲ့ယုံနေပဲဟုတ်ပြီနော်အဲ့တော့စားဖို့နေဖို့ဖို့ဖို့ပြဖို့ဈေးကူဖို့အကုန်လုံးလုပ်ပေးပြီးတော့သေဘေးမှာကေတင်ပါလဲနဲ့မလာကြည့်ဘူးဆိုလဲနေလို့ရပါတယ်ဟုတ်ပြီလားအဲ့တော့ဒကာရမတွေတရားကြည့်နေဆိုတာမတိခင်နေ့ရလဲစေကလေးကတရားကြင်ထားတော့မတရားတာတွေပြန်ထုတ်ထားတော့အနေတက်မသွားဘူးလားသေခြင်းစရဲမှာလောက်အောင်ဒုက္ခဝိနာခံစားတဲ့ဘောမနတာနဲ့လောဘကိုမတိခင်နေ့ကတတ်တော့သေတော့အသေးတက်မသွားဘူးလားအေးအဲ့တော့အနေတက်ပြီးတော့အသေးမြတ်ကြပါစီဟုတ်ပြီလားအနေလဲတက်ပြီးအသေးမြတ်တဲ့အကျင့်ကိုကျင့်နိုင်ကြပါစီသေဘင်းနဲ့စေခင်းနေ့နေရာမှာအောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ကြပြီးလင်အာသင်္ကရတနိဗ္ဗာန်ရှိပြီးမြတ်သူရလွေရောက်လွေမြေမောက်ပြည်လည်းနိုင်ကြပါသည်ကုန်သတည်း